ဒီကြောင်တဲ့ဒီလိုနဲ့ပြန်တော့ဆံပြောင်းကိုလည်းတော့
ริยปฏิบัติตนาตาวนะญาณุโจสังนะยวะเมอะตุตังมุจาติดุฑะพุทธะอะนิยะติตังฆาโรอศีญะด้วยบงเยกายะกายะโอวาทะเยตุโกกายุปิမြုံမြုံပါယံမြံမယံမိယံမနာယကပြည့်မြဲပေါင်းလို့အခုထိုက်တာဗန်းစင်းလည်းရဲ့သဏ္ဍာန်ဆွမ်းအမှဒုက္ခာလူအမှသဏ္ဍာန်ကြောင့်အမှဘုရားတကားဘုရားအမှဓမ္မဒါနကုသိုလ်ရှင်ဒိဋ္ဌိတို့ယုစေယလုဟာကိုခံယူပါဝိယဝဇ္ဇလူငယ်မောင်မယ်ပေါင်းတို့လောအဒါနကိုခံယူလည်းရဲ့နိစ္စမပြတ်စည်ရင်ခြင်းမှကုသိုလ်အတော်သရုဒ္ဓအချိန်မြောင်သမရတိမောဟဝိပဿနာ9ရက်အဋ္ဌံနိညာအလုပ်နဲ့အလုပ်ပဲအချိန်မှမိငိမ့်အထုတရားစကံပေါ်ကြည့်ဒီမယဲမြောက်သောမိဒီမယဲမြောက်သောမိကိုလည်းတရားမှုရသံဃာတော်အရှင်မြတ်တွေသံဃာကိုအာယုံပြုလျက်မောမြတ်လာစွာသောအာဟုဇ္ဇနဲ့သံဃာတော်ဘောဆင်စွာမြတ်နဲ့တကောကယနေ့ဓမ္မပုဇာအပြည့်အဓမ္မဒနာဖြင့်တိဋ္ဌာမတိဥဒ္ဒဇကပုဇော်ကြတဲ့ဓမ္မကျလေးမှလူရှင်ကုသိုလ်ရှင်ကြီးများကတော့ဥတိမြေတောယေယံတံဥကြောင့်မေတောမရှင်ဥရကျော်စွာတောတိတသမိမရှင်တိမိသားစုများကနေပြီးတော့လူတန်းဆက်ကဘုသောကြခြင်းဖြစ်ပါလေ။အတ္တမအနုရှင်ကြီးတို့သည်ယနေ့ဟာရဒနာသံဃောဒနာတိတ္တံဥဒ္ဒံလုံးကတဝကမဥဒ္ဒံဝေ6,350,000လို့ကိုလည်းပဲလူတန်းဆက်ကဘုသောတမှုပြကြပါလေ။ဆလမ်ရပ်ပေဦးရဲ့ကျောင်းသားမိမိတော်ဒီတာတော်ဖြစ်တာပတ်စဲကျေးဇူးဆံသောအပြင်တမင်းရှင်းနေရေးဆက်ရက်တဲ့မွေးနဲ့အလုပ်တော်မင်္ဂလာအပြင်ရှုကုန်းတိုင်းဗဟန်းမြင့်ကနေပြီးတော့သာဝနာလူပိသားပဲ7မိနစ်လျော်နေတဲ့နဝကမ္မလူတော်မွေးချက်တဲ့တပန်ဒေါက်တာနေနွေ55မိနစ်ပြည့်မွေးနဲ့အလုပ်တော်မင်္ဂလာအတိတ်မှနေအပြင်ကျောင်းတော်မျိုးနဲ့လမ်း40မှတာကနေလူတော်အပြင်နဝကမ္မလူတော်မွေးချက်တဲ့ပါတိဥလာမြာရှိသည်မိနစ်တော်တည်းလာဥလာပါတိကျေသုဆံတော်အပြင်သာနန္ဒမြတ်တသမိသဲစုထွေးမိသားစုများကနေပြီးတော့မှသာဝရလူပိသားပင်တရားမြတ်ဆယ်ပင်နဲ့လျော်ကြီးနဲ့နဝကမာလူတော်ငွေကျက်တဲ့တို့ကိုသရမွေရရှိခြင်းအလုပ်တက်ကဘုရားပဲကြားသည့်အမြင်မှာရန်ကုန်မြို့ခန်းရန်ကုန်မြို့89ဌာနလံကျင်းမြေတိုင်းမှာဥဇော်မြတ်တော်တန်တန်မြင့်မိသားစုများကနေပြီးတော့မှဓမ္မပုဇာရဲ့ဓမ္မကမ္မအလုပ်တော်ငွေ73တို့ကိုသရဝိဉ္ဇဉ်ရှင်ကြီးတို့လူဒန်းဆက်ကပူဇော်သမှုပြုကြပါလေ။အတ္တမအလုပ်ရှင်ကြီးများနဲ့တကောဟာယတိယဝေတိတိမှတရားနာတရားတိုင်းတရားကြရပုံသောအမိယမဒီကောမောနမဆွေတော်မြတ်တရားမြတ်သူတော်ဆိုင်အားလုံးတို့ဟာဗောဓိဉာဏ်ကျေးဇူးဆက်ဟောကြားရမည်တရားကတော့နိဒန္ဒဝကတန်ရုပ်ပါဠိတော်ပရိစ္ဆသမုပ္ပါဒခန်းနဲ့ဒေသတန်ရုပ်ပါဠိတော်ခန္ဓာဝကတန်ရုပ်ပါဠိတော်နဲ့ဓမ္မသမီးပါဠိတော်ဝိသုဒ္ဓိမံတက္ကရာနဲ့မဟာတိကမဟာတိပ္ပဏပါဠိတော်တို့ကိုအခြေခံ၍ဟောကြားအပ်တော်စိတ်တံဥပဒနာရှိပွားနေအလုံးတည်းအမှန်နဲ့တရားတော်ဒီတရားတော်ကြီးကိုမဟာကြားတဲ့မြန်မာကြားကြတဲ့ပြည်တရားပိုင်းရှင်ပြုတော်မူသောသံဃာကသဗ္ဗေညုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးဂုဏ်တော်ကိုအာရုံပြုပြီးတော့နမောတတ္တသုံးချိန်ဖြင့်ညီမြဖျားပြကရောလာကြပါအောင်စုyeah
ဖျားပြာရွတ်ပါဘူးသောပြီတရားဝဲစားလိုက်ကြရအောင်ကြော်ကြမှာကြော်
ောကြားနေခဲ့တာဟာကဘာပေါင်းသိနေတဲ့တန်းနဲ့ချီပြီးကြဲကကြောကြားနေတာဟာဘာဒကဘောဘုရားငါစုပွင့်มาတယ်ဟာဘာဒကဘောဘုရားငါစုပွင့်มาတယ်ဟာဘာဒကဘောဘုရားငါစုပွင့်มาတယ်ဟောဒီလိုတန်ကားပေါ့နော်အဲ့လိုခေါ်လာတဲ့ကဟိုးလေးတစ်ကြောင်ဖြစ်နေတာကဘာပေါင်းသိနေတဲ့တန်းနဲ့ချီပြီးတော့มาဖြစ်တည်နေတယ်အဲ့တော့ဒီဘာသာကဘာမှာအရင်ဘုရားငါးစုပွင့်မဲ့အတိတ်နမိတ်ကိုလည်းလုံးကတဲ့ကဘာပေါင်းများစွာကလည်းကဒါအတိတ်နမိတ်နဲ့ပေါ်ထုံးနေအဲ့တော့အတိတ်နမိတ်နဲ့ဘယ်လိုပေါ်ထုံးလဲဆိုတော့ကဘာလောကကြီးမှာဟိုကြာပင်ကြီးတစ်ပင်ပေါက်တယ်ပေါ့အဲ့ဒီကြာပင်ကြီးကလည်းခမငါးပြားအဲ့ဒီခမငါးပြားမှာကြာဘူးတဖူးစီတဖူးစီတဖူးစီပါလာတယ်အဲ့ဒီတဖူးစီတဖူးစီမှာလည်းပဲဖယားရှင်ကိုရမင်းကြီးများသောသာမေပရိဒရာရှင်ပါတစုံစီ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 ပါပါလေ။ဒါကြောင့်ဘုရားငါးဆိုဆိုတော့ဘယ်နှစုံလဲ။ဆုံးပါဗျာ။ဒါကောင်ငါးဆိုရှိကြနိမိလာ၍ငါပြာမွာလည်းတပင်နဲ့ဝဲအပင်တပင်နဲ့ကအခက်ငါးခက်နဲ့ကြာဘူးငါဘူးလို့ပြောကြတာနော်။ငါငါခဲ့ဘူးငောပေါ်လာတုံးကငါဆုံးတင်ကံခြံပြတ်မွန်ကိုအဲ့ဒီကြာဘူးဒီငါဘူးပဲမှာပဲဖယားရှင်ဖယားရှင်ဖယားရှင်များတုံးဆောင်တော်မူကြမယ်ဝိညာဉ်တော်မူကြမယ်ပရိသရာရှင်ပါတစုံစီတစုံစီတစုံစီပါလေဒါပြရနော်ငါဆက်ဘူးငောပေါ်လာတုံးကငါဆုံးသင်္ကန်းကြံပြတ်မုန်းကိုငါခံဘုံနေယူတုံလေး၍ငါခံဘုံနေယူတုံလေး၍ငါခံဘုံနေဆိုတာကဆုံးကတော့လည်းအဝိဟာအတ္တပါတုဒ္ဒတာတုဒ္ဒတိအကတိတာဆိုတဲ့အနာဂံမြတ်မာကြီးအဲ့တော့တပုံးစီတပုံးစီတပုံးစီဒီနာဂမြမာကြီးကနေတော့မှဒီပရိသတ်အရှင်အားပြန်ဆောင်ပြီးတော့မှအဲ့ဒါဒီသုတ္တဝါဒငါးပုံတပုံးစီမှာသိစီပြီးတော့ထားတာဘုရားအလောင်းတော်များဓမ္မတော်ဝေကအရင်ကတည်းကလို့ပါရမီတော်နှုတ်ပြဆိုရင်ရောက်တော်မူကြီးရောက်တော်မူကဲ့လက်ကြီးဆိုလိုရဲ့အချိန်တန်လို့ဘုရားအလောင်းတော်များတော်ထွက်ပြီဆိုလို့ရှိရင်အဲ့ဒီစိတ်ကြရမြင်ရမှာအနာဂမ်မြမာကြီးကစင်အရိပရိဒရာရှိပါ့လားကဲ့တို့ဘုရားရှင်ကိုရောမြတ်အလောင်းတော်ဒီတက်တတမင်းသားတောထွက်တော်ဘုနောမာတောင်တန်းမှာအလားရေအေးမြမာကြီးကလာပြီးတော့ပေးတရားရှိပါ့မကဲ့ရအောင်လားကဲ့ပါအဲ့ဒါဘုရားတို့တုံးဆောင်ပေးတရားရှိပါ့ကိုအနာဂတ်မြမာကြီးကထိတ်ထိတ်ဆောင်းရှောက်ပြီးတော့မှပူဇော်ထားရှိတာဟုတ်မလားဟင်အဲ့ဒါဘုမာလည်းလို့ပြီးတော့တုဒ္ဓဝါဒမှာဘုမာဘုမာလည်းတုဒ္ဓဝါဒမှာဘုမာကိုယ်တိုင်ဆောင်ဆောင်တဲ့ပုဂ္ဂိုလ်များတာမန်ပုတုဇဉ်ဓမ္မလာအနာဂံဓမ္မကြီးတွေပါဘုရားမလို့အနာဂံတိသားရင်သာမှခန္ဓာပြန်ရသေးတယ်တဲ့ဒါဖြင့်တောတာမှာလည်းခန္ဓာပြန်မရနိုင်ဘူးလားဘုရားကလည်းခန္ဓာပြန်မရနိုင်ဘူးလားဒါဖြင့်ခန္ဓာစပိတ်ကြီးတော်မူတာကဘုရားနဲ့ညာတာပြောပါလေဘုရားနဲ့ညာတာပါဘုရားအရဟတ္တမအရဟတ္တဘုတိဝိတဲ့ပုဂ္ဂိုလ်များလည်းနာဇပိငြိမ့်ရတယ်။ကျန်တဲ့ပုဂ္ဂိုလ်မှန်မြန်ခန္ဓာလေးပြန်ရအောင်မယ်။ဟုတ်ပြီနော်။ရုပ်သာဆိုသောတာပန်ဖြစ်တဲ့ပုဂ္ဂိုလ်ဆိုရင်လို့ရှိရင်လည်းအာနတ်ပြည်6ဌာဟုတ်ပါလား။ဒါသောတာပန်ဖြစ်တဲ့ပုဂ္ဂိုလ်ကတော့နတ်ပြည်6ဌာမှာဆိုလို့ရှိရင်သတုမဟာရာဇိကတောင်းနေတာသုတိတာမေမာနတိပရမေတ္တာဝတ္တဝတိဟုတ်လား။ဟာသတုမဟာရာဇိကတဲ့သတုမဟာရဲ့ပုံနဲ့သတုမဟာရာဇိကတောင်းနေတာယာမာသူတိတာမေမာရတိပရမေတ္တာဝတ္တဝတိတဲ့နတ်ဒီပြခက်လဲဆောင်းတာအဲ့ဒီမှာသတ္တမာရာသီကတောင်းနေတာယာမာသူတိတာတဲ့နတ်ဒီချက်ရဲ့နမ၄ခုမြောက်ပုံမှာအဲ့ဒီမှာတောတာမှာတိပိတဲ့ပုဂ္ဂိုလ်ရာသူတိတာနတ်ဒီမှာပဲခန္ဓာအစားလို့ရတာလေဒါကတိဝိတာခါတို့အနာတပင်တိကြီးတို့ဆိုလို့ရှိရင်အခုအချိန်ဟာအနတ်ဒီမှာပဲဝတ္တာပိရတဘောဇဉ်ဇံအရိယပုဂ္ဂိုလ်ကြီးတွေဖြစ်နေအဲဒီကနေပြတော့ပါမယ်တောတာဘာမှာအစင်းတကရကံအနာဂံယဟနာဖြစ်ပြီးတော့နတ်ဒီမှာပဲပြိနိဗ္ဗာန်စံတော်မူကြပါမယ်
ကာဘဝိတ္တဗိရတဘုံစင်တအရိယပုဂ္ဂိုလ်လို့ခေါ်ပါတယ်။ဒါဖြင့်သောတာပန်ကိုခန္ဓာအစလို့ရတဲ့ဘုံကိုတုတိတာသောတာပန်ကိုခန္ဓာအစလို့ရတာဘယ်နည်းအားလဲ။တုတိတာပါဗျာ။တုတိတာဒါကြောင့်မလို့လည်းပဲဘုရားတို့ဒီဘုရားအလောင်းဘုရားအလောင်းတို့တိရကမင်္ဂလာလေးဝွားတော်မူတဲ့အခါကျတော့မေရမန်ယာအရဟံယာသံဃာလေးအကောဒီယနေနာယသံဃာမှာမေရမာယာခန္ဓာအစလို့ရတဲ့ပုံပဲပုံလည်းပြတော့ဥတ္တတာဒါကြောင့်ဘုရားရှိခိုးရမြတ်ကြီး6ဝါလွန်မြောက်9ဝါရောက်တဲ့အချိန်မှာနတ်ပြည်မှာဝါဆိုတော်မူတဲ့အဲ့ဒီနတ်ပြည်6တပ်မှာဘယ်ဌာနမှာဝါဆိုလဲပြတော့ဒုတိယနတ်ပြည်ဟုတ်ကဲ့လားနော်အဲ့ဒီမှာဝါဆိုရင်ဗာတရားဟောလဲပြတော့အဘိဓမ္မာတရား9ကျမ်းကိုအမှဟောတယ်ဟုတ်ကဲ့လားအဲ့တော့အဘိဓမ္မာ9ကျမ်းကိုဘယ်ဘက်ကြောင့်ဟောတယ်လဲတိမင်းမေကိုကျေးဇူးဆက်ခြင်းနံပါတ်1ရခြင်းနံပါတ်2ကမိဓမာတရားတော့အလုံးတန်နည်းနည်းတဲ့တရားဆိုတော့အလုံးတန်ဉာဏ်ဉာဏ်လေးတောက်ပါပြီးတော့မှအသွေးအသားတွေမှာလည်းအငြင်းအကျေးဆိုတဲ့သဘောတရားကလည်းအားနေတော့အလုံးတန်ဉာဏ်ဉာဏ်လေးထက်မြက်လို့နတ်ဒီမှာမိဓမာတရားကိုတိုင်းရိုက်ပြန်ပြီးဟောပေးတယ်လို့ပြောလို့မှန်တယ်နော်ဘုရားရောက်တဲ့ခွင့်လို့နာကြားမှတ်သားနေရတဲ့အဘိဓမ္မာတရားပဋ္ဌာန်းတရားတွေဆိုတာကတော့မြတ်စွာဘုရားရှင်ကိုရောမြန်ကြီးနတ်ပြည်နဲ့ဒီမှာလူပြည်ခန္ဓာကိစ္စဆောင်ရဖို့ရေချိုးဆုံးခန်းဆုံးဖုံးပေးမေတ္တာစင်ခန္ဓာကတည်းကခန္ဓာကိစ္စဆောင်ရလို့ဆုံးဖုံးလို့ခန္ဓာကတည်းကမေတ္တာစင်လို့ခန္ဓာနာတာပေါ့နော်အဲ့ဒါမေတ္တာစင်ရလို့ခေါ်တယ်ဒီမှာလူပြည်ခန္ဓာနာတာပေါ့အဲ့ဒီခန္ဓာလေးနားနေတဲ့အချိန်မှာနတ်ပြည်မှာဟောခဲ့တဲ့အဘိဓမ္မာတရားအချင်းကလေးကိုဒါအရှင်သာရိပုတ္တရာကိုပြန်ပြီးတော့မှအဘိဓမ္မာအဲ့ဒီအရှင်သာရိပုတ္တရာကနေတော့သူဘုရားရှင်ကနားလိုက်ရတဲ့အဘိဓမ္မာအချင်းကလေးသောတရားလေးကိုသူ့ရဲ့တပည့်တွေဖြစ်တဲ့တန်ခါ900ပြန်ပြီးတော့မှချင်းမြင့်တဲ့အဘိဓမ္မာပဋ္ဌာန်းဒီကနေ့အာလုံးဘုရားသူတော်ကရုပ်ပတ်တည်းဆက်ပူဇော်နေတဲ့ပဋ္ဌာန်းဒီအဲ့ဒီအရှင်သာရိပုတ္တရာကနေပြီးတော့ဘုရားရှင်ကနေတော့နားချရတဲ့ဘိဓမ္မာတရားတော့အချင်းကလေးတည်းကနေပြီးတော့မှကပောင်းဆက်တော့မှမကျင်းလို့မကျယ်လို့ဆိုတော့မှအာနာတိဝိညာဏနာတိတိခေပကထာဆိုတော့မှဒါသူတော်ကောင်းတို့ဘုံဘုံတို့ပြန်ပြီးတော့မှဟောပေးတယ်ဒါကြောင့်မလို့ဒီကနေ့ရုပ်ပတ်တည်းစနေတဲ့အဘိဓမ္မာတရားတို့ပဋ္ဌာန်းတရားတို့ဆိုတာကတော့ဒါဘုရားရှင်ရဲ့အလိုတော်ကြအရှင်သာရိပုတ္တရာတစ်စင့်ပြန်ဟောပေးတယ်ဒါပဋ္ဌာန်းတရားအဘိဓမ္မာတရားဒါလည်းတို့ပြန်ပြီးတော့မှပူဆောင်ဝင်ရနေတဲ့နာကြောင့်ဝင်ရနေတဲ့ရုပ်ပတ်တည်းဆက်ဝင်ရတဲ့ပတ်ကားပေါ်များအတုပ်ဝင်ရနေတယ်လို့ဒီလိုသဘောပေါက်ရမယ်နော်ဘယ်ကောင်းပြီအဲ့တော့ဒီအားလုံးသာသူတော်ကောင်းနေအဲ့တော့ဘုရားရှင်ကိုရောမြင်ကြည့်လို့အဆူဆူကြည်စမ်းဘုရားရဲ့ဒီသာတော်ကလေးအတ္တိအလီလီသောပုဂ္ဂိုလ်များအရိယာဖြစ်ပြီဆိုရင်အပယ်လေးပါးတကားကလုံးဝလုံးဝလုံးဝမပယ်ဘူးလားပယ်သွားလားပယ်သွားပြီဒါကြောင့်မလို့ယောဂိတို့ဘုန်းကြီးတို့ကခန္ဓာစပိတ်ငြိမ်းရတဲ့နိဗ္ဗာန်ကိုလိုချင်တယ်ဆိုရင်သန္တကပြောလို့ပေါ့ခန္ဓာကလည်းဒုက္ခတိခန္ဓာနဲ့ဒုက္ခတိခန္ဓာသူ့ဘယ်ခန္ဓာကိုငြိမ်းရမှာလဲဒုက္ခတိခန္ဓာဘယ်ခန္ဓာလဲဒုက္ခတိခန္ဓာဒုက္ခတိခန္ဓာကတော့အနာဂတ်ကျမ်းမှာယဟန်ဖယားယဟန်နာကျမ်းမှာဒုက္ခတိခန္ဓာပြီးတယ်ပြည်တယ်လို့သန္တကပြောကြပြီနော်ဒါနဲ့ဒုက္ခတိခန္ဓာကတော့ဘယ်ခန္ဓာကိုငြိမ်းရမှာလဲဒုက္ခတိခန္ဓာဒုက္ခတိခန္ဓာကိုငြိမ်းအောင်လုပ်မယ်ဆိုရင်အဲ့ဒီဒုက္ခတိခန္ဓာကိုရစေနိုင်တဲ့အကြောင်းတရားကိုပြပါဆိုရင်ဒိဋ္ဌိနဲ့ဝိသိကိစ္စပြပါလေပါလေဒိဋ္ဌိနဲ့ဝိသိကိစ္စဒါနဲ့ဒိဋ္ဌိနဲ့ဝိသိကိစ္စသည်အပယ်လေးပါးဤရေကောင်းခြင်းအဲ့ဒိဋ္ဌိနဲ့ဝိသိကိစ္စလေးပါလေအပယ်လေးပါးဤရေကောင်းခြင်းပါဒါကဒိဋ္ဌိနဲ့ဝိသိကိစ္စသည်အာသောတာပန်ဝါတတိမေတ္တာပူတာလို့မှတ်လိုက်ပါဒိဋ္ဌိနဲ့ဝိသိကိစ္စတွေပါလေမေတ္တာပူတာဒါပြပါလေမေတ္တာပူတာယောဂိတို့ဘုံဘုံတို့ဗလာပတရားတွေနာတရားတွေတရားတွေအာထုတရားတွေနာချနိုင်ပါလေပြည့်ပြောသူတော်ကောင်းတို့ဘုံဘုံတို့ကလေသောတာပန်မတိအောင်ကတ်ကတ်မှာဘုသူလည်းမေးရင်ဒိဋ္ဌိနဲ့ဝိသိကိစ္စဒိဋ္ဌိနဲ့ဝိသိကိစ္စရဲရဲပြောဘုနဲ့သူတော်ဒိဋ္ဌိနဲ့ဝိသိကိစ္စဒါပေမဲ့လူကသောတာပန်ဉာဏ်ဉာဏ်သိခြင်းလဲဆိုဘုသူနာနာပြောရမယ်ဒိဋ္ဌိနဲ့နာပြောရမယ်အဲ့ဒါဒိဋ္ဌိဝိသိကိစ္စကတို့ချင်းခန္ဓာဘာဘာရောက်လို့မလဲခန္ဓာဘာဘာရောက်အဲ့တော့ခန္ဓာညရောက်လို့မယ်ဆိုကြတယ်လည်းပဲတို့ကတ
တိပ္ပံ၄ပါးမှာကာယဝေဒနာစိတ်နာဓမ္မရဲ့လို့တိပ္ပံ၄မျိုးရှိဘူးလားရှိပါတယ်ဗျာအဲဒီဒိဋ္ဌိညာဉာဏ်သိဉာဏ်ဆိုရင်ဘသူစိတ်ဘသူရှုရမလဲဘုရားရှင်ပါဗျာငါစိတ်ကလေးပုဂ္ဂရာကြီးကဘုရားရှင်ကိုရမန်ကြီးရဲ့အလိုတော်ကြားအေးသူများစိတ်ကဲခါတာဟုတ်တော်ရှိမဟုတ်တော်ရှိမှန်တော်ရှိမှားတော်ရှိကိုယ်တဲ့ကိုယ်စိတ်ကိုကိုယ်အကဲခါတာအမှန်ဆုံးပဲဒါကြောင့်မလို့ဒိဋ္ဌိဉာဏ်ဉာဏ်ပြုတ်ချင်ရင်ဘယ်သူစိတ်ဘယ်သူရှိရမလဲဘုရားဘုရားပါဗျာဒါလေခန္ဓာကဘယ်နှပါလို့ပါပါဗျာရူပဲခန္ဓာဝေဒနာခန္ဓာသိဉာဏ်ခန္ဓာသိပါလေခန္ဓာဝေဉာဏ်နဲ့ခန္ဓာခန္ဓာဘယ်နှပါပါပါဗျာအဲ့ဒီခန္ဓာ၅ပါးမှာဟဲ့ဒီဒိဋ္ဌိဟာဒီဘယ်ခန္ဓာမှာကတ္တအများဆုံးလဲလို့မေးရင်ဝိညာဉ်နဲ့ခန္ဓာပြောပါဦးများဝိညာဉ်နဲ့ခန္ဓာပြန်ပြောပါဦးဝိညာဉ်နဲ့ခန္ဓာအဝိညာဉ်နဲ့ခန္ဓာဆိုတာဘုသူ့ကိုပြောတာလဲစိတ်ရဲ့ရဲ့ပြောဘုသူ့ပြောတာလဲစိတ်ဒါဖြင့်ဒိဋ္ဌိဘယ်မှာကတ္တအများဆုံးစိတ်ပါဘုရားဒိဋ္ဌိဘယ်မှာကတ္တအများဆုံးစိတ်ပါဘုရားဘောဒီဒိဋ္ဌိကလည်းဘာဖြစ်လို့စိတ်မှာအများဆုံးကတ်ရတာလဲဘုရားလို့မေးရင်ကိုယ်တန်တန်ပေါ်တဲ့စိတ်ကိုမတိလို့ဟောပြောပါလေကိုယ်တန်တန်ပေါ်တဲ့စိတ်ကိုမတိလို့ပါဗျာပြန်ပြောပါအောင်ကိုယ်တန်တန်ပေါ်တဲ့စိတ်ကိုမတိလို့ပါဗျာဒါကြောင့်မလို့ပါဠိတော်ကဒိဋ္ဌိပြင်းအကြောင်းတရား၈ပါးဆိုပြီးတော့အဘိဓမ္မာပါဠိတော်ကပြကြဆိုတာလည်းဒီမှာနော်အဲ့တော့ဒိဋ္ဌိပြင်းအကြောင်းတရား၈ပါးမှာမြတ်စွာဘုရားကပါတော်တယ်ခန္ဓာဝိဇ္ဇာပတ္တောဇာတညာတေကောအာယောနိတောဒုံမိတ်တောပရတောဘောတောတိတိခန္ဓာဤအတ္တနာလေပါဠိတော်ကခန္ဓာဝိဇ္ဇာပတ္တောဇာတညာတေကောအာယောနိတောဒုံမိတ်တောပရတောဘောတောတိတိခန္ဓာဤအတ္တနာအရမပြောလေခန္ဓာရှိလို့လေဒိဋ္ဌိပြရတာဘယ်ဘာရှိလို့ဒိဋ္ဌိပြန်ခန္ဓာရှိလို့ဒိဋ္ဌိပြန်ခန္ဓာစက်ကြီးကြီးသွားပြီဆိုရင်ဒိဋ္ဌိပြစရာအကြောင်းရှိတော့ပါဘူးဗျာဒါပေမဲ့ဒိဋ္ဌိဖြစ်တယ်ဆိုတော့ဘာကိုစွဲပြီးဖြစ်တာလဲလို့မေးရင်ခန္ဓာကိုစွဲပြီးဖြစ်တာပြောပါလေခန္ဓာကိုစွဲပြီးဖြစ်တာဒီနည်းကခန္ဓာကိုမိပြီးဖြစ်တာဘာကိုမိပြီးဖြစ်တာလဲခန္ဓာကိုမိပြီးဖြစ်တာခန္ဓာကိုမိပြီးဘာဖြစ်လို့ဒိဋ္ဌိပြရတယ်လဲဆိုတော့ခန္ဓာကိုခန္ဓာမှန်မတိလို့မတိတာကဝိညာဉ်ဒါကြောင့်ခန္ဓာအဝိဇ္ဇာအဝိဇ္ဇာကြောင့်ဒိဋ္ဌိဖြစ်တယ်ပြောပါလေဝိညာဉ်ကြောင့်ဒိဋ္ဌိဖြစ်တာဒါနဲ့ညီမလေးကလည်းခန္ဓာကိုခန္ဓာမှန်မတိလို့ဒိဋ္ဌိဖြစ်တယ်ပြောပါလေခန္ဓာကိုခန္ဓာမှန်မတိလို့ဒိဋ္ဌိဖြစ်တယ်တတိယကစိတ်ကိုစိတ်မှန်မတိလို့ဒိဋ္ဌိဖြစ်တယ်ဝေဒနာကိုဝေဒနာမှန်မတိလို့ဒိဋ္ဌိဖြစ်တယ်ယောကောယောမံမတိတော့ဒိဋ္ဌိဖြစ်တယ်။ရှင်းလို့ရှင်းလိုက်။ဒါဖြင့်အဝိဇ္ဇာဆိုတာကသူများအကြောင်းမသိတာလားခန္ဓာအကြောင်းမသိတာ။ခန္ဓာအကြောင်းမသိတာပါ။ခန္ဓာအကြောင်းမသိတာဘူးပါလေ။ဝိဇ္ဇာ။နေရာကမသိတဲ့အဝိဇ္ဇာလို့ပြောတာဟုတ်ရဲ့လား။ဟုတ်ပါပါဗျာ။ဒါဖြင့်တန်ဆေးဘလောက်ရှိတယ်၊သွတ်ဆေးဘလောက်ရှိတယ်၊ဗီလဆေးဘလောက်ရှိတယ်၊ထုံဆေးဘလောက်ရှိတယ်၊အုပ်ဆေးဘလောက်ရှိတယ်။ဟာဒါမသိတာကိုအဝိဇ္ဇာလို့ပြောတာဟုတ်ရဲ့လား။ဟုတ်ပါဓာတိဓာတိတိုင်းတာဝိဇ္ဇာဉာဏ်ရမယ်လို့ကုသနာဝိဇ္ဇာဉာဏ်ရတာရှားလားဘာဖြစ်လို့ကြောင်းတော့မယ်ဆိုတော့အာနိုင်ကဆိုကြောင်းတော့ဓမ္မကကြောင်းတော့တစ်ဆောင်လို့ပေး600ကိုပွဲချပြီးတော့မှစီစဉ်လိုက်တာအခုတန်စစ်ကတိုင်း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 ဆိုပြတော့ကုသနာမျိုးလုံးပြူတော့ကြတယ်အင်းမလေးသွားပါပြီမလေးတစ်ဆောင်ကတိတ်လေးရတော့ဆက်လိုက်ရတော့လို့ကွယ်ဆယ်ဆောင်ဆိုတော့က12ဆောင်တော့ဆောက်မှဆို12ဆောင်ပေး600ဆက်ဝတ်ဒီပဲဒါရမယောဂိဆောင်ကြီးမပါသေးဘူးဟမ်တခန်းကိုသိတရားနိုင်လူကန္နာလား6ထပ်တော့သုံးထပ်ကျောင်းဆောင်ကြီးပြေးကျောင်းတော်နဲ့ဘယ်လိုနဲ့ဆောက်ပါလဲမလို့ခံမဲ့ရက်ကဘာဒီဝိုင်းမလို့တော့អော်ရဘယ်လိုတော့ဖြစ်ဟမ်ဆိုလိုချင်တာကတော့ទុតန်စိတ်ဒိလစိတ်អုပ်ဖေးဒါរីទីដាច់តាមលីဝိဇ္ဇာញ្ញဖြစ်မယ်ဆိုឧទនណဝိဇ္ဇာញ្ញဖြစ်တော့ចាလားဟမ်အဒီဒါរីဒီဇေရင်းလုံးနဲ့မတိတာဘုလဲအဝိဇ္ဇာလို့ပြောတာဟုတ်ပါဘူးအဝိဇ္ဇာဆိုတာကနိုင်ငံရေးအကြောင်းနားမလည်တာကိုပြောတာမဟုတ်ဘူးဟုတ်လားရေအဆိုရှယ်လစ်ဝါဒဒီမိုကရေစီဝါဒမတ်စ်ဝါဒအတားတွေမတိတာကိုကွန်မြူနစ်ဝါဒဓာရီမတိတာကိုအဝိဇ္ဇာလို့ပြောတာမဟုတ်ပါဘူးအဝိဇ္ဇာဆိုတာဘုသူ့အကြောင်းမတိတာခန္ဓာအကြောင်းမတိတာရေရေကြောင့်ဘုသူ့အကြောင်းမတိတာခန္ဓာ
ဝိသာခန္ဓာအကြောင်းမသိတာကမာဝိသာပြောပါဦးခန္ဓာအကြောင်းမသိတာဝိသာဒီကတည်းကခန္ဓာအကြောင်းမသိတာကမာအဝိသာဒါကြည့်လို့ရှိရင်စိတ်ကိုစိတ်မှမသိတာလည်းဘူပါလေဝိသာစိတ်ကိုစိတ်မှမသိတာလည်းဝိသာဒါစိတ်ကိုစိတ်မှမသိလို့ဘာဖြစ်တာလဲဒိဋ္ဌိဘာဖြစ်တာလဲဒိဋ္ဌိဒါကတော့စိတ်ကိုစိတ်မှန်သိလို့ရမလို့လားလို့လားဒါကတော့မလေးရပြောခဲ့တယ်အပြင်ဟဲ့တယ်ကမလေးရောဆောင်းပါဗျာမာယာမလေးငားရတော့မနဲ့ဟဲ့နေရတယ်နော်ခုနခြားရလို့ဒီဘုရားမြင်တာအဲ့အပြင်ဟဲ့တယ်ကမလေးရောဆောင်းပါဗျာအတွင်းဟဲ့တယ်ကဆောင်းပါဗျာအိမ်တယ်ကဆောင်းပါဗျာအပြင်ဟဲ့တယ်ကမာယာအတွင်းဟဲ့တယ်ကဆောင်းပါဗျာအိမ်တယ်ကဆောင်းပါဗျာပေါင်းလိုက်တော့ပြင်းဧည့်တယ်ပဲဖြစ်ဖြစ်အတွင်းဧည့်တယ်ပဲဖြစ်အိမ်တယ်ပဲဖြစ်ဖြစ်ဒီပဲစိတ်လေးပဲပေါ်လာပေါ်လာဟဲ့အလုံးလုံးပေါ်လာလားအကြောင်းကျိုးအကြောင်းကျိုးပါဗျာဘယ်လိုပြဘယ်လိုပေါ်လာလဲအကြောင်းကျိုးပါဗျာစိတ်လေးပေါ်လာရင်လဲအကြောင်းကျိုးဝေဒနာလေးပေါ်လာရင်လဲအကြောင်းကျိုးပါဗျာရုပ်လေးပေါ်လာရင်လဲအကြောင်းကျိုးပါဗျာဓမ္မလေးပေါ်လာရင်လဲအကြောင်းကျိုးပါဗျာသာသနာ့ဘုရားမှာကုသိုလ်စိတ်လေးပေါ်လာရင်လဲအကြောင်းကျိုးပါဗျာဒီအကုသိုလ်စိတ်လေးပေါ်လာရင်လဲအကြောင်းကျိုးပါဗျာအိုင်ဘယ်စလေးဘယ်ရုပ်ဘယ်ဝင်နာပဲပေါ်လာပေါ်လာဟဲ့အလုံးလုံးပေါ်လာလာလာအကြောင်းကျိုးလာအကြောင်းကျိုးပါအဲ့အကြောင်းဒီပရိသတ်အကျိုးဒီဘောပါပေါ်လိုက်တော့ပရိသတ်ဘောပါဒါပြန်အကြောင်းကျိုးဆိုတာဘု து အကြောင်းနဲ့ဘု து အကျိုးလဲမိတော့ခန္ဓာအကျိုးခန္ဓာခန္ဓာဒီကျိုးပြောပါဦးခန္ဓာဒီကျိုးနဲ့ခန္ဓာဒီကျိုးဒါပေမဲ့ပရိသတ်ဘောပါဆိုတာဘု து အကြောင်းဟောတာပရိသတ်သမုပ္ပါဒ်ကဘုရားဟောတာ။ဒါကြောင့်ပရိသတ်တံဝိရိယဘောဝိညာဉ်ကြီးလို့ပြောတာ။တရားကုန်တော့6ပါးမှာဒီတိုင်းမဟုတ်လားဟုတ်လား။ပရိသတ်တံဝိရိယဘောဝိညာဉ်ဆိုပရိသတ်တံဆိုတာအတိအသီးဝိညာဉ်ကြီးဆိုတာကုခန္ဓာအကြောင်းကိုသိတဲ့သူသားတွေ။အေးဝိရိယဘောနိဗ္ဗာန်ကိုမျက်မှောက်ပြုရည်တဲ့။ဟာသောတာပန်ပြီးတယ်ဆိုတာဘုရားအကြောင်းသိလို့ကုခန္ဓာအကြောင်းကိုသိလို့ပြောပါလေ။တပြောဘုရားနာတော်ကိုပြီးလို့ပါတကယ်ကအနာကယဟနာဖြစ်တယ်ဆိုတာကရောဘုရားနာတော်ကိုပြီးလို့ပါရဲရဲပြောတရားဖြစ်တယ်ဆိုတာကရောဘုရားနာတော်ကိုပြီးလို့ပါဗျာဒါပြီးရောဘယ်လိုသောတာပန်တည်ခြင်းဘယ်လိုအကြောင်းသိအောင်လုပ်ရအောင်ဘုရားနာတော်ကိုပြီးအောင်လုပ်ပါဒါပဲသတိပတ္တနာရှိတဲ့ဝိပဿနာဆက်တော့ဘယ်လိုအကြောင်းသိအောင်လုပ်တာဘုရားနာတော်ကိုပြီးအောင်လုပ်ခန္ဓာအကြောင်းသိအောင်လုပ်တာကဝိပဿနာလို့ပါပါဗျာဒါကြောင့်မလို့ဘုရားရှင်ကတော့မြတ်ကြကာယဝိမံတမတ္တပရိဇာနာတခုနာခုနာကာယတဘာဝဝိနစ်တဝနာဒုက္ခတဏ္ဏကရတိစေတားရှင်ကလို့ဣမံကာယဧကန္နာဝိတ္တမတ္တဉာဏ်ဖြင့်သောက်ဖြစ်တဲ့ဆံမှာနမတ္တစေတားရှင်ကလို့နိဗ္ဗာန်လို့ခြင်းသောရကတိရင်အရိယဖြစ်ခြင်းယေနနမတ္တကိုယ်ခန္ဓာအကြောင်းကိုသိဖို့ရတဲ့ရှင်းဥစွာဉာဏ်နဲ့သောက်ကြည့်ပါဟုတ်ပါလားနမတ္တဘုသူအကြောင်းပြအောင်သောက်ကြည့်ရခန္ဓာအကြောင်းသိအောင်လို့ခန္ဓာဘာပြောလဲဆိုတာသိအောင်လို့ဘာလုပ်ကြည့်ရမလဲစောင့်ကြည့်ပါစောင့်ကြည့်ဆိုတာလည်းခန္ဓာလေးစောင့်ကြည့်ဘယ်လိုဟုတ်မလားဟုတ်ပါဘူးခန္ဓာကဘာပြောလဲပရိဇာနာတခုနခုနမင်းတို့အချင်းချင်းအမှန်မှန်တက်စောင့်ကြည့်ရမှာကွာတခါလဲစောင့်ကြည့်ရင်ခန္ဓာရဲ့ပင်ကိုယ်သဘောကိုအမှန်တမ်းသိမလားသိပါဘူးဗျာဒါပြခန္ဓာရဲ့ပင်ကိုယ်သဘောကိုအမှန်တမ်းသိလို့ရတဲ့အေးတို့ဘာလုပ်ကြည့်ရမလဲစောင့်ကြည့်ဟာစောင့်ကြည့်တာဒီနေ့စောင့်ကြည့်ရမလားအချင်းချင်းလားပရိဇာနာတပုဏ္ဏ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 အကျဉ်းရဲ့ပမာတ္တပရိဇာနာတစောင့်ကြည့်ကြပါအကျဉ်းရဲ့ပမာတ္တစောင့်ကြည့်ပါလေခဏလေးစောင့်ကြည့်တော်ပြီးထသွားငါခဏလေးစောင့်ကြည့်တော်ပြီးထသွားငါရားရေကုန်ပြီညောင်းရေရွှေ့ပြည့်စတဲ့ခဏခဏစိတ်ပြောင်းဥဒ္ဓမသာနာနေတယ်ဆိုရင်ဒီခန္ဓာရဲ့ပင်ပေါ်သဘောကိုအမှန်တမ်းသိမလားသိပါဘူးဘယ်နည်းနဲ့ကကြာခန္ဓာတို့ခန္ဓာဣရိယာပုရရင်လည်းရတဲ့ဣရိယာပုตวายเนี่ยตวายได้อิริยาบถเตยเอาเนี่ยเตยเอาได้อิริยาบถโกแจกได้อิริยาบถนะหมดเนี่ยเนาะอธิกะก็เตยเอาไก่ยัดตวายก็อธิกะล่ะขันธ์ญาณยัดบุคก็อธิกะขันธ์ญาณยัดบุคก็อธิกะครับขันธ์อิริยาบถยัดหาอิริยาบถตวายหาอิริยาบถเตยเอาหาอิริยาบถเตยเอาไก่ยัดตวายဆိုတဲ့อิริยาบถก็อิริยาปทปัปปะလို့ขอပါတယ်ဟောตุตวายပြီးတော့มาไคกรรมฐานยัดกรรมฐานตวายกรรมฐานတော့မသုံးနိုင်တယ်ဒါကမှန်မဟုတ်ဘူး။တရားတန်ရံသွားကဣရိယာပုတ်။တရားတန်ရံသွားကဣရိယာပုတ်။ကမထမ်းဆိုတာကအရှုခံ။ကမထမ်းဆိုတာလေ။အရှုခံ။တရားတန်ရံသွားကအရှုခံမှာမဟုတ်ပဲ
ယ်လျှောက်ထိုင်ရသွားဆိုတာကအထယ်ခန္ဓာကြီးအထယ်ခန္ဓာကိုအရှုခံကိုဘုရားကဟောမှာမဟုတ်ပဲနဲ့တရားရှိကိုယ်တော်မြတ်ကြီးကအင်းကြီးခန္ဓာအင်းကြီးလက်မှန်ဝါဒမတရားရှိကိုယ်တော်မြတ်ကြီးကမပညာတဲ့တပည့်တော်အနိစ္စတိအာကာရဏဝိသတံပတ္တိဝိပဿနာလို့ဒါဝိသတိမှာမဟာနိဂါကဆိုတယ်။ဟုတ်ဘူး။ဘုရားဓမ္မတကယ်ပါဠိပေါ်မှာကျတော့ဘုရားကပြောတယ်။နိတ္တနဲ့ဇီဝကဘာဝဝိပဿနာရှိတဲ့အခါမှာဝိပဿနာစစ်စစ်ဝိပဿနာဉာဏ်ရဲ့အာရုံနဲ့မှပေါ်လာတာမှတ်တာနိတ္တတတ္တလောယတ္တကိုဟန်နဲ့နိကေယ။ဘယ်ပုံမှန်မှမပေါ်စင်နဲ့။ဘယ်ဟာအတွေ့အနဲ့အယုဒ္ဓိများအကျော်ပြင်းပြင်းကြီးများအပုတ်ကောင်ကြီးတွေတရားစသည်အားဖြင့်ဟာပြီးတော့အာသုဘယိပညာပြတယ်အာသုဘဆိုတာလည်းဘာလို့ပညာအပုတ်ကောင်ကြီးဆိုတာလည်းအယုဒ္ဓိပြင်းကြီးဆိုတာလည်းအကျော်မွားကြီးဆိုတာလည်းအသေးဆုံးအလောင်းတော်ကြီးဆိုတာလည်းပညာကိုအာယုတ္တိဝိပဿနာဖြစ်တော်မူတဲ့ဒါဖြင့်ဗာလိမလဲပြလို့မင်းကတမထာဗာလိမလို့တမထာအဲ့ဒါတမထာအမိန့်တွေတမထာအာယုဒ္ဓိဒါဖြင့်သမထရဲ့အာယုန်ဒီပညာ။ဒါသမထရဲ့အရှုခံအာယုန်ဒီပါတော့ပညာ။ဝိပဿနာရဲ့အရှုခံအာယုန်ဒီပရမတ်။ဝိပဿနာရဲ့အရှုခံအာယုန်ဒီပရမတ်။ဒါပညာနဲ့ပရမတ်ချက်ချက်နဲ့အချိန်နဲ့တကယ်ကပေါ်ပေါ်ပြပြနားလည်တာကိုမလုံလောက်လို့လား။ဟုတ်ပါဘူး။ဟာဒီတရားစကားတော်ကိုတရားနဲ့တရားနဲ့ထိုင်တာ။ပညာနဲ့ပရမတ်ပေါ်ပေါ်ပြပြနားလည်။ဘယ်ဟာပညာမှမသိဘယ်ဟာပရမတ်မှမသိတဲ့အခါကျတော့ဧပညာနဲ့ပရမမကွဲတော့လားပြည့်ပြည့်မြင်နိုင်မှာမလားမြင်နိုင်ပါဘူးဒါကိုပဲကျေးဇူးရှင်နာမဆိုတော့ဘုရားကြီးဆိုတော့မဟုတ်ဆိုတော့ဘုရားကြီးရဲ့တည်းဒီအသွေးတော်အသားတော်အယူတော်ဓာတ်တော်ကြောင့်ကျင့်လာမှုတော့ဆိုတော့ဘုရားကြီးကဒေသေချာချာနာမဆိုတော့ဘုရားကြီးခန္ဓာပေါ်ညာရအောင်ဟောလဲဟောကြတယ်ရေးလဲရေးသားခဲ့အဲ့ဒါမှဆိုတော့ဘုရားကရေးတဲ့ကပရမမတိဝါမရှိဝိလည်းမဖြစ်နိုင်ဝိမဖြစ်ကအနတ္တမောချဉာဏ်မပိုင်ဉာဏ်ဉာဏ်အနတ္တမဖြစ်ကဒုက္ခသမတိုင်းနဲ့ဒေဝိကုလမကွာတနှလုံးသားကဒုစစအဝိစီမှာအောက်ကျုကပရမတ်ကိုကြက်ကြက်ကြည့်ချိန်ဝင်ကြည့်လို့မမှန်ဘူးဒါကိုရရဲ့ကျေးဇူးရှင်ဆရာဘုရားကြီးကဆက်ဆက်ပြီးတယ်ဒါကြောင့်ပညာနဲ့ပရမတ်မကွဲလို့ရတော့တောင်းမီရုပ်လို့တရားတရားနဲ့ရနိုင်မလားမရပါဘူးဘာသာကဒီကလားရေဒါလည်းဘုရားအရင်ဆုံးချိန်ဆိုတာပညာနဲ့ပရမတ်ကွဲကွဲပြားပြားနားလည်ဘုရားဘယ်လိုလဲလို့လားဘုရားအရင်ကြီးလို့ကျေးဇူးဆက်တယ်လို့မှန်တယ်နော်ဒါကောင်းပါပြီညာဒါပဲလေဟိုဝိပဿနာရှိတဲ့ကပညာကိုရှုရမလားပရမတ်ကိုရှုရမလားပရမတ်ရဲ့သဘောလေးကစိတ်တည်းတည်းဝေဒနာတွေပဲဖြစ်ဘယ်ဓမ္မလေးပဲပေါ်လာပေါ်လာပရမတ်ရဲ့ပင်ကိုသဘောလေးကတော့အထယ်မှန်ရလားဟုတ်ပါဘူးဒါသဘောလေးပေါ်ပြီးတော့ဘောလေးပဲတို့ပြောသဘောလေးပေါ်ပြီးတော့ဘောလေးပဲဒါဆိုမဲ့ဘုဒ္ဓံဘုဒ္ဓတော်ဒိဋ္ဌဝဘုဒ္ဓံဘုဒ္ဓတော်ပတ္တိဧသဘောလေးပေါ်ပြီးတော့မှသဘောလေးပြတ်သွားတာကိုတွေ့ရတယ်။အဲ့တော့ယောဂတွေဘုန်းကြီးတို့မှာအာကာယဝေဒနာစိတ်ဓမ္မလို့အမည်နာမနဲ့အာတာဝန္တာဒါစိတ်ပဲဒါရုပ်ပဲတော့ဒါနာမစသည်အပြင်ဒါတွေခွဲခြားဝင်ပါပြီးဟောပေးတယ်ဆိုတာကဒိဋ္ဌိပြုစင်ခြင်းလို့ရရပြောဘာပြုစင်ခြင်းလဲ။ဒိဋ္ဌိပြုစင်ခြင်းပေါ့ဗျာ။ဒါကြောင့်ဘာပြုစင်ခြင်းလဲ။ဒိဋ္ဌိပြုစင်ခြင်းပေါ့ဗျာ။ဒိဋ္ဌိကိုအသိဉာဏ်နဲ့ခွာပြီးတော့မှရှုတဲ့ဝိပဿနာလေ။အာသီတေဒီအာတိရဥပ္ပန္နကဗေညာကိုကျေစုပြုဗေညာကိုကျေစုပြုပါဘယ်ပြောဗေညာကျေစုပြုလဲဗေညာကိုကျေစုပြုပါဒါကြောင့်မို့ဘုရားရှင်ကိုရောမြတ်တိကသောရပံမြန်မြန်တိကျရဲ့ဘုသူနာနာတို့ရမယ်ဒိဋ္ဌိနာနာတို့ရမယ်ဟဲ့ဒိဋ္ဌိနာနာတို့ရဲ့ဘုသူစိတ်ဘုသူရှုမလဲဘုစိတ်ကိုရှုပါဘယ်ဆိုဒီပဲပေါ်လာပေါ်လာအလုံးလာအကြောင်းတို့လားအကြောင်းတို့ပါဗျာအကြောင်းတို့ပေါ်ဉာဏ်ရှင်းတော့မာတဲ့တော့ဒိဋ္ဌိနာနာပါစိတ်ကိုစိတ်ပဲလို့ပြီးလိုက်တော့ဘုသူပြောဒိဋ္ဌိနာနာကြောင်ကျောညာရှင်နာပါတဲ့ဝိသိယောပါတဲ့အစစ်ကိုစိတ်ပဲလူတိလိုက်တာဘယ်လိုပြောဝိသိယောပါတဲ့ဒီလိုနဲ့ဝိသိသစ္စာပြည့်ယောဂီတို့ဘုန်းကြီးတို့ဒီဘဝမာတိမာဟုတ်ပါဘူးခန္ဓာနဲ့တို့ကစိတ်ကိုရှုရလိမ့်မယ်နော်အဘိဓိလည်းဆိုဆရာရှင်တော်ကလည်းဒီကစကားကြီးတွေတို့ဒူရင်ကမန်ဧကသရံအာတရိရံဘဝတယံယေစိတ်တန်တိုင်းမိတ်တန်ဒီမောခံဒီမာရဗန္ဒနာဘုဒ္ဓကနိဂံဝဓမ္မပဒပါဠိတော်စိတ်တဝဲအဲ့ဒီမှာတရားရှိခိုးလို့ကြည့်ကြဟောတယ်ဒူရင်ငမဣကာသရံအန္တရိရံဘုဟာမယံမြမလူ့အတွက်ခြေစားတဲ့မြေတော်မြေတော်ကိုစိတ်ကိုဉာဏ်နဲ့ဆောင်ချောက်ဆံမှာကိုစိတ်ကိုဉာဏ်နဲ့မလိုအောင်လဲဆောင်ချောက်ဆံမှာဘာဖြစ်လို့လဲဆိုတော့ခြေစားခြင်းမြေတော်ရေးတယ်ကုသိုလ်လုပ်တယ်ဆိုတာလဲစိတ်ကြအာ
သို့လို့တဲ့ဆိုတာလဲသိပါဘူး။ကာယကံကြံ့ရတာလဲသိပါဘူး။အာကာယကဝစီကံဒုညရတာလဲသိပါဘူး။ဟုတ်ကဲ့။စိတ်ချောင်ဖြစ်တော့ဓာဝါရောနှံ့တော့ဟိုလေရှိ။အရာရာဘုရားဥဆောင်တာလဲသိပါဘူး။အဲ့ဒါကိုပဲစိတ်တည်နာနိယတိလောကောစိတ်တည်နာပရိကတတိလောကတတ္တလောကဒီကိုစိတ်တည်နာစိတ်ပြန်သားလေနိယတိသာရီတဲ့ယောဂီတို့ဘုန်းကြီးတို့လောကကြီးကိုဘုရားဥစ္စာမှလည်းသိပါဘူး။ဒါရက်ပြဘုရားဥစ္စာမှလည်းသိပါဘူး။ဒါကြောင့်မလို့မနောပုဗ္ဗန္တမဓမ္မမနောတ္တဓမ္မနောမယမနန္တာစေပတုတိတံဗတ္တိဝကရောတိဝါတတံဒုက္ခမနိတိစေတံဘဝဟာတော့ဓမ္မကပါလို့နော်အဲ့ဒါမြန်မာလိုပြပြမကြတာတော့ပဲယောဂီတို့ဘုန်းကြီးတွေရဲ့ဝိဓမ္မာတဲ့ဖြတ်ကနဆိုမနတာစေပဒုဋ္ဌိနာမနတာစေပဒုဋ္ဌိနာပဒုဋ္ဌဆိုတာကကျန်တဲ့နာပဒုဋ္ဌဆိုပါလေကျန်တဲ့နာပါဘူးအဲ့တော့ကျန်တဲ့နဲ့စိတ်ကလေးပေါ်လာပြီဥပမာပြောဆိုဒေါသစိတ်လေးပေါ့ဗာစိတ်လေးလေဒေါသစိတ်ပါအဲ့တော့ဒီဒေါသစိတ်လေးကယောဂီတို့အပြင်ကနေပြီးတော့ယောဂီတို့ဘုန်းကြီးတို့ဝိဓမ္မာကိုဒုက္ခနဲ့ဆိုဝင်လာတာဟုတ်ရဲ့လားဟုတ်ပါဘူးဟုတ်ဘူးအဲ့ဒီဒေါသစိတ်ကိလေသာဆိုတဲ့နေရာမှာယုတ်လို့မှတ်တာကိလေသာ၃မျိုးကိလေသာ၃မျိုးလားဟုတ်ပါဘူးအဲ့ဒီကိလေသာ၃မျိုးကဘာလဲတစ်ချက်မလားတိအနုတ္တယကိလေသာတိကဘာလဲအနုတ္တယကိလေသာနံပါတ်1ပရိယုဌာနကိလေသာနံပါတ်2ကဘာလဲပရိယုဌာနကိလေသာအော်နံပါတ်3ဝိတိတ်ကမကိလေသာနံပါတ်3ကဘာလဲရနာကိလေသာဗလမြေလိုက်ဟုတ်ပါဘူးခင်ဗျာပြောပါဦးလို့ရေရနာကိလေသာပရိယုဒ္ဓနာကိလေသာဝိသေကမကိလေသာဟောကိလေသာဗလမြေလိုက်ဟုတ်ပါဘူးခင်ဗျာအနုတယကိလေသာဆိုတာကဒါဘလုံးကိလေသာလို့ပြောတော့တာလူညံ့တော့ကိလေသာပေါ့နော်ပြီးတဲ့အခါကျတော့သူကပဋိသန္ဓေကိင္ကရကမိခင်ဝါကြတဲ့ဒီပဋိသန္ဓေကိင္ကရကစေတ္တနိယမကံမနိယမဥဒုနိယမဓမ္မနိယမခန္ဓာနိယမနိယမသဘောအရာဥဒုစဉ်တို့ရဲ့သဘာဝအတိုင်းပဋိသန္ဓေကိင္ကရကပဋိသန္ဓေစိတ်နဲ့ဘယ်လိုวะစိတ်စေတသိက်ပါပါလားအဲ့ဒီစေတသိက်ရမှာအာယောဂီတို့ကိုယ်ရိုးကြတာဥဒုစဉ်ပေါ့နော်ဥဒုစဉ်အာလုံးပေါ့နော်ဥဒုစဉ်နဲ့ကြတာအဲ့ဒီစေတသိက်ရမှာအာဟုဒုကိမေတာစေတသိက်ဒီပါပါလားကိလေသာစေတ္တလောဘဒေါသမောဟတဏ္ဏမာနဒိဋ္ဌိဧတံသီယတာဟုတ်ကဲ့လားဟုတ်ပါလားရေဘယ်သူပဲဖြစ်ဖြစ်ဖယားအလောဒီပရိသတ်နေကိန်းလုံးကလည်းပဲဒီယောဂတို့ကိုသူပဲပုတုစေနှလုံးသားနဲ့ပဲပရိသတ်နေကိန်းရကိလေသာစေတ္တနဲ့ပရိသတ်နေကိန်းလို့ခေါ်တာပဲဟုတ်လားစိတ်စေတသိက်ဟိုစိတ်ကဘာနဲ့တူလဲဆိုတော့ဟိုရေကြီးရေကောင်းရေနတ်နဲ့တူလဲဟုတ်ပါလားရေဟိုစေတသိက်ဆိုတာကတော့စေတသိက်50ပါးမှာကုသိုလ်စေတသိက်ပါတယ်အကုသိုလ်စေတသိက်ပါတယ်ဟုတ်ပါလားရေအပညာစေတသိက်ပါတယ်ဟုတ်ပါလားနော်ကုသိုလ်ရဲ့အကုသိုလ်ရဲ့ပညာရဲ့ပညာဆိုဉာဏ်ပေါ့ဗျာအဲ့တော့ဒီစေတသိက်ကရည်းစုလို့ကျန်တာလည်းဟုတ်လို့မဲ့ပင်၈ပါးဆိုတာလည်းစေတသိက်ကရားပဲဟုတ်ပါလားရေသောတာပတိမေတ္တကရမအနာဂတ်မေအရတ္တမေဒီမဲ့ပင်ကလည်းပါလို့အစေတသိက်ကရားလေးပဲဟုတ်ပါလားရေအမဲ့လေးတာပုံလေးတာပေါ့မလေးပါးကလည်းစေတသိက်တရားကိုလေးပါးကလည်းစေတသိက်တရားတွေပဲယုံကြည်နေတာလေ။အဲဒီမှာပေါင်းစပ်လိုက်တဲ့အခါကျတော့ဒါပညာစေတသိက်ကိုခေါ်တယ်။ဘာစေတသိက်လဲ။ပညာစေတသိက်ပါ။ရရပြောဘာစေတသိက်လဲ။ပညာစေတသိက်။ဟောစေတသိက်50ပါးပါဦးဗျာ။အဲဒီမှာကုသိုလ်စေတသိက်၊အကုသိုလ်စေတသိက်၊ပညာစေတသိက်စသဖြင့်ပေါ့နော်။ကဲကောင်းပြီဗျာ။အဲ့တော့ဒီဘုန်းကြီးပြည့်တဲ့ဘုရားကဒီဘုရားရှင်ကိုလည်းညီထားတော်မူခဲ့တဲ့ဒေသနာတော်တွေကိုဒါအရှင်မဂုတ္တောသာလို့ဘိဒကကအရှင်အနုရုဒ္ဓာလို့အစိုက်ကြတယ်နော်အဘိဓမ္မာဆရာကြီးတွေကနေတော့ရှင်မြတ်ဘုရားပေးခဲ့တဲ့ဥပမာအတိုင်းပြန်ပြီးတော့မှကျေးဇူးပြုထားခဲ့တော့ပရိယတ်တိယဘုရားတို့ကလည်းတပည့်ကျေးဇူးဆက်တယ်။ကဲပြောမယ်စိတ်ဆိုတာကဘာနဲ့ကုလဲမလို့ရေကြီးရေကောင်းရေသန့်နေတယ်ဒီချမရာစိတ်ဟာဘာနဲ့လဲရေကြီးရေကောင်းရေသန့်နေတယ်ဟုတ်ပြီနော်ဒါသူတော့စိတ်ကြီးတဲ့သူကြည့်တဲ့ရတ္တိလို့မရဘူး။ဒါပေမဲ့စိတ်ဟာဘုရားတွေ့ရမလဲ။စိတ်တွေရမလဲ။ဘုရားတွေ့ရမလဲ။ဘယ်တော့မှစိတ်တဏ္ဍူတဲ့နဲ့ရတ္တိလို့မရဘူး။ဟုတ်မလားလေ။ဒါဘုရားတွေ့ရတယ်။စိတ်တွေရမလဲ
ဆရဒဲ့လမမကမြင်စိတ်ကလေးတစ်ခုပေါ်ခုလာမှာဖတ်တာဆိုတဲ့ဆရဒဲ့ကြီးကပါလာပါလားပါပါတယ်ဟာဖတ်တာဆရဒဲ့ကြီးကလေဒါသင်္ခါရခန္ဓာဆရဒဲ့ကြီးရဲ့တွေ့ရတယ်ဒါကလည်းပေါင်းစီရဒါမှလည်းစိတ်တစ်ခုကပေါ်လာရုံသာရှိတယ်ဒါကောင်းပြီဒါဖြင့်ဒီစိတ်ကလေးကရည်ကြီးကောင်းမြင်တယ်အဲဒီမှာဘုရားဒေါသဆိုတဲ့ဆရဒဲ့ဒေါသဆိုတဲ့ဆရဒဲ့ဟာတွေးကိုပြောင်းလဲဆိုတဲ့ဆိုလို့ရှိရင်ဒီဒေါသရဲ့တွေးရောင်အမိရောင်ဒေါသရဲ့တွေးရဘာရောင်လဲ။မရပါဘူး။ဒါကြောင့်လဲဒေါသကိုအမိရောင်ဆိုးသေးစီလို့ပဲဥပမာပေးရမှာနော်။အဲ့ဒါအမိရောင်ဆိုးသေးတဲ့အားဖြင့်ရေးတဲ့ဒီကြည်လင်တဲ့ရေးတဲ့ကိုအမိရောင်ဆိုးသေးစီလေးထည့်လိုက်ရင်ဒီရေးဟာဘာရောင်ဖြစ်သွားလဲ။မရပါဘူး။ဘုရားနဲ့ရောဘောပေါက်ရတာ။ဟုတ်ပါဘူး။ဟုတ်ဒေါသဆိုတာကရုပ်လေဒေါသဆိုတာအပြင်းနဲ့နေလို့တို့ရေးတဲ့လက်ရုပ်လို့ပြောလို့တန်တာမှာပေါ်လာတာမဟုတ်ဘူး။ဒါကြောင့်မလားနော်။အဲ့တော့ဝိညာဉ်မှာကဒေါသဆိုတဲ့စိတ်နဲ့ဒီဘက်ကစိတ်နဲ့ပေါင်းလိုက်တဲ့အကြောင်းလို့ပါစိတ်ဒေါသစိတ်ဒါကြောင့်လို့ဒေါသစိတ်နဲ့ရှင်တဲ့စိတ်ကိုဒေါသစိတ်ဘယ်လိုပြောရလဲညာနေရှိလို့ရှိရင်လားဟောလောဘဆိုတဲ့စိတ်သိနဲ့ရှင်ပြီးတဲ့စိတ်ကိုဒေါသစိတ်မောဟနဲ့ရှင်ပြီးတဲ့စိတ်ကိုမောဟစိတ်ဒိဋ္ဌိနဲ့ရှင်ပြီးတဲ့စိတ်ကိုဒိဋ္ဌိစိတ်ရှင်းမလားအဲဒီယောဂီတို့ကိုယ်တိုင်ကိုဝင်နေမှာလောဘမရှိဘူးဆိုရင်လောဘစိတ်ညည်းရွားရင်လောဘစိတ်ဖြစ်เสียအကြောင်းဒေါသစိတ်ညည်းရွားပြီဆိုရင်ဒေါသစိတ်ဖြစ်เสียအကြောင်းစိတ်ကတော့ရှိနေတာပေါ့ရှင်းလားအဲ့ဒီလောဘဒေါသမောဟတဏမာနဒိဋ္ဌိအိတ္တမုစိအစရှိတဲ့ဒီကိလေသာစိတ်တရားတွေကိုတော့ဆိုင်ညာဆိုင်ညာသောတပတ္တိမေတက္ကတကမိမေအနာဂါမိမေအရဟတမေမက်သေးတယ်နဲ့ဘာလို့ချလိုက်လဲပဲချလိုက်ရှင်ဟောရှင်လားအလိုတော်ပါလေလားဘာတကြမလို့စိတ်ရှင်စတဲ့ရှင်ဒီဒေါသအစရှိတဲ့ကိလေသာစတဲ့တွေဆင်းရှင်းသွားရင်ဖယားရနာလူတဏမာကိလေသာစိတ်ဆိုတာပေါ်ရုံပုံစံရှင်းအောင်ရှင်ဟောရှင်လားဘုရားတော်ပါလေလားဒါဒီရေလေးကကြည်ကြည်နဲ့တတ်နိုင်လေအဲ့ဒါဘုရားကလည်းတော့မှာအာဆိုးသေးဒီအမဲရောင်လေးထက်လိုက်ပြီဆိုရင်ဒီရပါရင်ဖြစ်တယ်ပြောင်းလေးထလိုက်ရေပြောင်းပါပါဒီရေကပြောင်းပြပါတယ်ခွန်ကြီးကသဘောပေါက်ရပါပါတယ်ဒါနဲ့ရှင်းလို့ရှင်းရလားအစိမ့်ရောင်လေးထလိုက်ရေဒီရေမာရံသွားလိုက်ဟဲ့ဒီလိုပေါ်ရုပ်တူရေဒါဖြင့်ရင်စေတသိက်တရားတွေကဘာနဲ့တူလဲစိုးသေးနေနဲ့တူတယ်ကာလာပေါက်လာဟုတ်လားလေဘာအရာဒါဖြင့်ဒီစိတ်ကဘာလို့ရေဘာရေကြီးကြီးကောင်းနေတာဘာကာလာမှမစိုးရလားဟုတ်ကလားဒါကြောင့်လောဘနဲ့တွဲမှာလောဘစိတ်ဒေါသနဲ့တွဲမှာဒေါသစိတ်မောဟနဲ့တွဲမှာမောဟစိတ်အဲဒါကြောင့်လောဘဒေါသမောဟစိတ်တစ်ပေါ်မှုပြီးတော့မှာအဲဒီစိတ်တွေကဘာတွေပြောင်းမှလဲကာလကာလတတိပြောလို့ရှိရင်လောဘစိတ်ဒေါသစိတ်မောဟစိတ်ဟောဖြစ်ပြက်မဲ့ကိုက်လို့ဖြစ်ပြက်လို့မြင်တဲ့စိတ်ကိုမဲ့စိတ်ဟောဘယ်လိုပေါင်းမှာဥပမာဘာစိတ်လဲမဲ့စိတ်လူကျင်တဲ့စိတ်တွေတရားလေးနဲ့လူကျင်တဲ့စိတ်တရားလေးနဲ့ဒီစိတ်နဲ့ပေါင်းလိုက်တော့တရားစိတ်မြန်မာလူပြန်လူကျင်တဲ့စိတ်ဒါဆက်ကြရဲလူကျင်တဲ့စိတ်ဒီလားသောက်တည်တဲ့စိရနာလေးနဲ့အာဒီမာဒီစိတ်နဲ့ပေါင်းလိုက်တဲ့အခါကျတော့တိလားသောက်တည်ခြင်းတဲ့စိတ်လူကျင်တဲ့စိတ်မေတ္တာပို့ခြင်းတဲ့စိတ်တဏှာတော်စိတ်မုဒိတာစိတ်ကရုဏာစိတ်ကရုဏာစိတ်တွေနဲ့ပေါင်းတော့ကရုဏာစိတ်မုဒိတာစိတ်တွေနဲ့ပေါင်းတော့မုဒိတာစိတ်ဥပက္ခာစတဲ့တဲ့ပေါ့နော်ဥပက္ခာစိတ်မေတ္တာစတဲ့တဲ့ပေါ့နော်မေတ္တာစိတ်တရားစတဲ့တဲ့ပေါ့နော်တရားစိတ်အဲ့လိုဖြစ်သွားတာစိတ်ကတော့ဒါပဲရှင်းလားအားလုံးဘောပါလေလားအဲ့ဒီလိုပေါင်းလိုက်တဲ့ပေါင်းလိုက်တဲ့ပေါင်းလိုက်တဲ့အခါကျတော့မှလောဘစိတ်ဒေါသစိတ်မောဟစိတ်ဘလို့ဖြစ်သွားတာကိုဗျာအဲ့ဒီမှာစိတ်အခြေ89ပါအခြေ121ပါလို့ဖြစ်သွားတာဘုန်းကြီးကတော့ဘောပါလေလားဉာဏ်ရှိမှရှင်းလားဒီဒါကြောင့်မလို့ဖယားရဟန္တာများကြတော့အမြဲတမ်းပါလေဒါတတ္တလူပြီးရောပုရိသကအမြဲတမ်းတရားစိတ်ပြညာစိတ်တွေနဲ့ဖြစ်ပျက်နေတဲ့ဉာဏ်စိတ်လေးနဲ့ဒါလေးနဲ့နေတာဟုတ်ပါလားဝိနည်းမှာကိလေသာစိတ်မှမပေါ်တော့တာဘူးဗျာအဲ့တော့ဖယားရဟန္တာလည်းတော့ကမှကုသိုလ်စိတ်တွေပဲရှိတယ်ဒါတရားစိတ်ပြညာစိတ်ဖြစ်ပျက်နေတဲ့စိတ်တွေအရတ္တအရတ္တကိုယာတိလာဆိုတာနိဗ္ဗာန်ကိုအာရုံပြုနေတဲ့စိတ်တွေဒါတွေပဲဖယားရဟန္တာအရှင်မြတ်တွေတော့ကမှဒါတွေပဲပေါ်တာ
သူတော်ဟောဘုံဘုံမှာကျတော့လောဘစိတ်ပေါ်လိုက်ဒေါသစိတ်ပေါ်လိုက်မောဟစိတ်ပေါ်လိုက်ဟုတ်မလားကိလေသာစိတ်ပေါ်လိုက်ဘုံဘုံကတော့ဘောဘောပေါ်လိုက်လားဟုတ်ပါဘူးဗျာဒါပြင်ဒီစတတိတ်တရားတွေဟာဖယားကရော့ပြင်းလို့ထည့်ပေးလိုက်တာဟုတ်ပါဘူးဗျာခေါရဘုရားကဖန်ဆင်းတာလားဟုတ်ပါဘူးဗျာဉာဏ်ဒီမှာကရုပ်အင်းထည့်ပေးရတာဟုတ်ပါဘူးဟန်တာဒီဘယ်လိုဖြစ်လာတာလဲဒီစတတိတ်တရားတွေဝိညာဉ်ကိုဘယ်လိုပေါ်လာတော့ဓမ္မနိယာမခန္ဓာနိယာမစိတ်တနိယာမကမ္မနိယာမနိယာမတရားအရာပုတုဇင်းဆိုတဲ့နိယာမဒီပဋိသန္ဓေကိင္ရကပဋိသန္ဓေစဉ္ညာသူစတတိတ်ကပါပိတာအဲဒီစတတိတ်ဒီမှာကဘာလဲလဲကုသိုလ်စတတိတ်အကုသိုလ်စတတိတ်ပါပိတာဘသူမှဖန်ဆင်းပြတာမဟုတ်ဘူးရှင်းမလားရေဗီဇနိယာမဒူယံဒီအချုံကလေးကိုဘယ်တရားတင်မှာကမှဖန်ဆင်းပြရအတိမန်အချုံကြီးကတော့မပြောနဲ့နော်တရားဒီချုံလားချုံပါဘုရားချုံပါဘူးဟဲ့လားရေငရုတ်တိဆက်တတ်တဲ့အမျိုးဟဲ့လားရေအဆက်တတ်တဲ့အမျိုးဒီငရုတ်တိရဲ့ပတ္တိယဆက်တာသူ့ရဲ့ပါလို့ဗီဇာသူ့ရဲ့ပါလားရေဗီဇာမဲ့လို့ဆက်တာပေါ့မဲ့တိုင်းဆက်တယ်လို့တရားဒီမဲ့ဆက်လို့ဟာဆက်ပါဘုရားမဲ့တိုင်းဆက်တယ်တရားကြီးပါလားဟောဟိုခြိပါလို့မခမ်းလို့စတဲ့အမြင်အဲအဲ့ဒါစရိတ်တပါးကအညာဒေသကိုခီးသွားတဲ့အခါကျတော့ဟိုဝက်လက်နဲ့ကခြိပါပခမ်းတော့သူကလည်းစကားကတ်တက်တက်ညွှန်းရတဲ့လက္ခဏာမျိုးရှိတယ်စကလုံးတိတ်ကျွယ်တဲ့လူတွေပေါ့အဲ့ဒါနဲ့လမ်းကြုံဒီလေကြုံလေးလိုက်ပြစီပေါ့လိုက်ကြတယ်ကစရိတ်ရတာအေးမင်းစာရီသားမင်းမင်းရဲ့ရက်ကမမလူတော့ဝက်လက်နဲ့ပခမ်းပါဗျာဝက်လက်နဲ့အာလူတော့ဒေသပါဗျာခြိပါလို့ပခမ်းတော့ပေါ့เออเนี่ยเดี๋ยวแม่แม่มามาเต็นท์ให้ก่อนเออพอบาเนี่ยจะหาสกาไม่เจอหรอกเนี่ยหาสกาไม่เจอหรอกเนี่ยดีก็เนี่ยเต็นท์ว่าลั่นเยอะแต่การจะส่งบงเต็นท์ในเฉยๆก็เสาร์นี้ส่งกันส่งกันแล้วถ้าจะรอส่งกันแล้วถ้าจะรอว่าส่งบงไปแล้วติดรู้ตาก็เตียดีกันอ่ะโอ้ยတတိကလည်းကတော့စိတ်တလုံးတော့ပါလို့မြင်ပါတော့ဗျာအတိအကျလေးချူတော့ဆုံးပြရရဧကွာဒီလူကကြီးတဲ့အတိညာမဲ့တဲချူကိုကွအတိညာမဲ့ပါလေတဲချူပါတော့ချီပါခန့်ပါလေလေငယ်ပြီးထောင်ဗျာဘာမှမပြောအောင်ဆိုလို့ကတော့မပြောပါဘူးပါထောင်ဗျာแม่เตะชนโหกว่าอติญญาแม่เตะเตะชนโหกว่านี่เนี่ยแม่ชนล่ะชนครับงามมาไม่เจออ่ะสัตว์เลี้ยงไปนะงาดีกองตาจะเลยบ่เลยบ่ไม่ได้นะต้องกัดแต่อีตาจังเลยอารมณ์เนี่ยต้องวีซ่าไปเลยวีซ่าคุณตุ๊ดเสียเลยวีซ่าเนี่ยมากัมมะเนี่ยมาขันธะเนี่ยมาสัจจะเนี่ยมาဟုတ်လားလေတချို့ကတခါဆောက်ကြမ်းနာမင်းသားမင်းမတို့ရဆောက်ခဲ့တာတော့ဘယ်ရင်မရခင်ဗျာဆောက်ဝေးနေတာလေအဲ့ဒါဘာလို့ပါလဲဖြစ်တာလို့ခွန်းတယ်ဒါဖြင့်ဝိနည်းကကိလေသာစိတ်ဆိုတာကဒီစားပြီးရမှာဖျားလို့ပြောရတယ်မဟုတ်ဘူးဟုတ်လားလေအကြောင်းဓမ္မကြောင့်ဘာပေါ်လာလဲအကြောင်းဓမ္မကြောင့်ဘာပေါ်လာလဲဘာမီနားမလို့ရှင်ဒီခန္ဓာနိယမစိတ်တနိယမဗီဇနိယမပုဒ္ဓနိယမကမ္မနိယမနိယမတရားတွေရဖြစ်ပေါ်လာဘယ်သူမှခံစားရတာမဟုတ်ဘူး။ဒါနဲ့ပြောချင်တာကရောက်ကြည့်လို့ဘုံဘုံကအရိယာတရားပုဒ္ဓစင်နေလား။ပုဒ္ဓစင်ကပဋိသင်္ဍေကိင္ကရဲကမိခင်ဝါဒနာပဋိသင်္ဍေကိင္ကရဲကပဋိသင်္ဍေစိတ်တွေနဲ့အတူစတတိတ်တရားတွေပါအောင်လား။အဲဒီစတတိတ်တွေမှာကုသိုလ်တွေလည်းပါတယ်လို့အကုသိုလ်တွေလည်းပါတယ်။အဲ့ဒါကဝိနည်းမှာအနုတ္တယသဘောနဲ့တိတ်တိတ်မှုမှုနေနဲ့ပါလာပြီးသားဖြစ်တာကိုဘာကိလေသာဒုညာကိလေသာဘာကိလေသာလဲဒုညာကိလေသာဒီတိုင်းတော့မသိနိုင်ဘူးဒီတိုင်းတော့မသိဘူးเนาะဒါဒုညာကိလေသာဘာနဲ့တူတယ်လဲဆိုတဲ့အခါကျတော့ဟိုမြုပ်နေတဲ့မီးနဲ့တူတယ်ဘာနဲ့တူလဲမြုပ်နေတဲ့မီးဆိုတဲ့အခါကျတော့ပြာဖုံးထားသောမီး
။ဒါမိခဲ့တော့မိခဲ့ရှိတယ်။ပြာရီကဟုတ်ထားတော့မိရှိမှန်းသိရ။ဒီလိုဝေးရကြည့်တယ်လို့လည်းတမန်လည်းမိမိရှိလို့ပြောသိနိုင်မှာမလား။မသိနိုင်ဘူးဗျာ။ဟောအနာလေးကလည်းကတ်ကြည့်ရခါကျတော့ပူတဲ့ဆရာကမိရှင်နေတယ်။မိရှိနေတယ်မိရဲ့တတိ။ဟုတ်မလား誒။ဒီတိုင်းနဲ့ရောက်လို့လူတယောက်ရဲ့အတ္တရံလက္ခဏာလေးတွေနဲ့ကြည့်နေုံနဲ့ဒီပုဂ္ဂိုလ်တကယ်သူစင်လားမသူစင်ဘူးလားတကယ်တန့်စင်လားမတန့်စင်ဘူးလားတဏ္ဏအပြည့်သိနိုင်မှာမလားသိနိုင်ပါဘူးဒါကြောင့်လူအကြောင်းပေါင်းကြည့်မှဒီကထားကိုပြောတာဟုတ်မလားဟောအဝေးရကြည့်တဲ့အခါကျတော့ပြာလေးကပေါင်းနေတော့မီးကိုမီးရောမီးလည်းရှိမှမသိဘူးရှိမှမသိအနည်းကလည်းကြည့်လိုက်တဲ့အခါကျတော့ဟောပြာပေါင်းလို့ဒီမှာအပူတက်တိလေးရှိတာအဲဒီမှာမိခဲရှိတယ်လားခံမှန်းကြည့်လို့မရပါရဲ့ပြီးတော့ဘုရားကခိရရုခောပမတုတ္တံတဲ့ခိရရုခခိရဆိုတာအစင်းရှိသောရုခဆိုတာတပင်းနဲ့မြမလို့ပြန်ရင်အစင်းရှိသောတပင်းဘာတိမလဲအစင်းရှိသောတပင်းဘုရားဥဒုစေတ္တရဲ့ခန္ဓာဟာအစင်းရှိတဲ့တပင်းနဲ့တူတယ်တဲ့ဒီအတိုင်းတော့လည်းသူနေတဲ့ခန္ဓာတော့မဲ့အစင်းရှိသလိုလိုမတရားတဲ့ခဏခဏနာတရားတွေခဏခဏထိုင်စာဝတိဖတ်တရားတွေနဲ့တော့ဟိုဝိနည်းဒီဝလေးစားသူကတကယ်ကိုကိလေသာမရှိတဲ့ယောက်ကြောင့်ဒီလိုပြန်ကတိပြတော့အစင်းမရှိတဲ့ယောက်ကပေါ့လေဒါပေမဲ့ဒီအစင်းရှိတဲ့တဲ့ဒီတိုင်းနေတော့အစင်းမရှိဘူးလို့လည်းချွန်ထက်သောအရာလေးတွေနဲ့ဒါလန်စသည်အရောနော်အဲ့ဒါပစိမ့်နဲ့လွန်နဲ့ခုံမိချင်းမိတော့တိုက်ပြီလေဆိုရင်ဘာထွက်လာစီးရလာပါလားဒီကဘာထွက်လာစီးရလာပါလားဘုရားကအစင်းမရှိဘူးလို့လည်းနော်အခုတော့အာရုံဝိတ္တနဲ့တိုက်လိုက်တဲ့အခါကျတော့ဘာတွေထွက်လာစီးရပါလားဘာရှိလို့အစင်းထွက်လာအစင်းရှိလို့အစင်းထွက်လာဒီတော့အစင်းရှိလို့ထွက်လာအစင်းမရှိတဲ့အစ်တင်ကတော့သူက၆တည်တဲ့အစ်တင်များဒါနဲ့တော့စိတ်နဲ့ပေါက်ပေါက်တန်နဲ့ရိုက်ရဲတော့လည်းတိုက်တိုက်စိတ်ထွက်သလားထွက်ပါဗျာအစင်းရှိတဲ့တပင်ကအစင်းဘာနဲ့လို့လို့စိတ်ထွက်တော့ရှင်းလာရဲ့အစင်းရှိတဲ့တပင်ကတော့ရုပ်လိုအဲ့နဲ့ဒါနဲ့စိတ်နဲ့လွတ်နဲ့စိတ်ဓာတ်နဲ့ပြည့်ကြည့်ခုဘာဖြစ်လာစိတ်ထွက်လာပါဗျာဒီတိုင်းနေရုပ်လိုကိုယ်ကကိုယ့်ကိုယ်ဒီတိုင်းနေနေတဲ့အခါကျကိုယ်ကိုယ်အိမ်နဲ့နေတဲ့ကိုယ်စားလေးကိုယ်ပတ်ကိုယ်ရလေးကိုယ်လုံးလုံးသွင်းအားဘုရားတရားစကားလေးဝင်တရားထိုင်ပြီးတော့ဟုတ်လားလို့အောင်းနေတာငါဗဒနာရေးစက်တိုက်နေတာသူ့ရဲ့ကဘလုံးပြင်တာတရားကဘယ်တိရှိပြီးတရားစကားဘယ်တိရှိပြီးစသည်အပြင်ကိုယ့်နှစ်ကိုယ်တော့တကယ်ကိုတော်တော်လေးဟုတ်လားလို့အောင်းနေတာပဲဒါမဲ့ဟောလောကဓာတ်ကတိုက်လိုက်ပြီးตาလေးဘာဖြစ်လို့တဲ့သမီးလေးဘာဖြစ်လို့တဲ့မိကိုဘလို့ပြောနေတယ်စသည်အပြင်ပေါ့နော်မချီးမွမ်းတယ်လို့ကဲရတယ်လို့အစီဝါရေးကဘလို့တဲ့အဲ့လောကဓာတ်ရှစ်ပါးတခုခုများဒိုင်းနဲ့တိုက်လိုက်တဲ့အခါကျတော့မှအဲ့ဒီတော့မှငါငါဘယ်လိုပြောမလဲငါတော့ကောင်းမလို့ငါဘယ်လိုပြောမလဲဟောပါလီထွက်လာစိတ်တွေဟောအစိတ်တွေထွက်လာပြီပါလီထွက်လာလေစိတ်တွေထွက်လာအစိတ်တွေထွက်လာပြီဘာအစိတ်လဲဒေါသအစိတ်လောဘအစိတ်မောဟအစိတ်မာနအစိတ်ဒိဋ္ဌိအစိတ်အဲ့ဒီအစိတ်တွေဟာဘာအစိတ်တွေလဲကိလေသာဒါနဲ့ပြောဘာအစိတ်တွေလဲကိလေသာအစိတ်ထလာပြီ။ငါတို့ကသွားတဲ့သူရှိနေတော့ကတော့အစိတ်ရှိမှန်းမသိရဘူး။နောက်အရာတို့သူ့ကိုနဲ့တက်လိုက်တော့ဘာတွေထွက်လာလဲ။အစိတ်တွေထွက်လာတာ။ဒါနဲ့။ကိုယ့်ငါတို့ကတရားနာနေတရားနာငါဟုတ်လားလို့အောင်းမိ။တကယ်လားလောကဓာတ်နဲ့တွေ့တဲ့အခါနေမှာလဲငါမှာလဲထအော်နေပြီဆိုလို့ရှိရင်တော့အဲ့ဒါပရိယုဋ္ဌာနာကိလေသာတဲ့။ပရိယုဋ္ဌာနာပါလေထကြွား။ဘာဖြစ်လာလဲ။ထကြွား။အဲ့အနုတရားကမြောအနုတရားကမြောပရိယထာနာကထကြွာပရိယထာနာကထကြွာအနုတရားကိလေသာကြီးပြာပေါင်းနေတော့မိနေတူတယ်ဟုတ်ပါလားပရိယထာနာကိလေသာကြီးအဲ့ဒီပြာကိုဒီလိုကဖြူကနေတက်လိုက်တဲ့အခါကျပြာတွေလည်းလွင့်လည်းသွားရောရဲတဲ့ဘာသာတောက်ပါပြာတာဒီကပါလေဒါကြောင့်မလို့ဒါကြောင့်မလို့မြောပြီးတောင်းမိတဲ့မိနဲ့ပြောတော့ပါတယ်လေမြုပ်မိတောင်းမိမြုပ်နေတဲ့မိကအနုတရားဖြစ်တာတောက်လာတဲ့မိကပရိယုဒ္ဓါနာဖြစ်တာအဲ့တော့တောက်ပြီဆိုတာလည်းကြည့်ရတယ်မြန်မြန်နေနေမငြိမ့်ရင်ဘေးမှာရှိတဲ့လောင်စာတွေကဘာဖြစ်လဲဘူးလေကုဆက်ပြီရှင်းလားရှင်းလားကြီးကုဆက်သွားပြီကဲဟောသမီးလေးတွေတို့မိသားစုအဖေကြီးအမေကြီးကမြေလေးဆက်လက်ဆက်လက်
စိတ်ကမချမ်းမလာတမမူဒီတမနိုင်နဲ့နေမစားမတော့တော့ဥပါယတာတိတော့ဘူးလားလို့မိုက်ပြေချုံပိတ်ပြီးတော့မှအကရမိုးကြီးဖြစ်နေဘေးကပြရတဲ့မြင်ရတဲ့ပုံပုံတွေစိတ်ချမ်းသာမလားစိတ်ဆင်းရဲမလားစိတ်ဆင်းရဲပါဗျာကုသတော်ရှင်လားကုသတော်ပြီဝေကြီးကိုဝင်းထဲကလောဘလေးဖြတ်ကလေးပေါ်လာတာထားကြရတဲ့လောဘကိုညံလေးနဲ့ထိတ်ကန်နေတဲ့လောဘအလျောက်ပြောကြဆိုကြပြီဆိုတဲ့အခါကျတော့ဟမ်ဒီလောဘလူကျင်လုံးအားကြတော့အဖေရင်အမေရင်ပြည်အမွေတို့ရင်နဲ့တရားယုံကြောင့်လူရတရားရင်ဆိုင်လူရင်ဆိုင်ရအဖေလည်းမညာမတာအမေလည်းမညာမတာပြောဟဲ့ဆိုဟဲ့ငင်းမစွာခမားကြီးကခမားကြီးသမီးကြီးကြတော့ဘလို့ဖြစ်လဲကျုပ်ကတော့ဘာဖြစ်လဲခမားဝေးရတာတော့ကျုပ်ကဝေးလာလာလားဗျာဟောလို့လေဟမ်ခမားသားကြတော့ခမားလိုလဲကျုပ်ကတော့ခမားသားပြင်းမဟုတ်လားတော့ဒီကံဒီအမွေကြီးစားတွေနဲ့ပတ်သက်လို့မိဘပေါ်မှာထော်လောကန့်နဲ့ပြန်ပြောမိနေတာလည်းမရှိပါရှိလားပါပါဗျာတောက်မိရတယ်လို့ဘာဖြစ်တာကူးဆက်တာအဲ့ဒီအတန်ကြီးကြားနေရတဲ့မိဘရှင်ဘက်ကိုပြစ်တာပဲဥလောင်းလို့ဘာမီးတော့ကူးဆက်ပြီဘာမီးတော့ကူးဝင်းနဲ့ကဖြတ်ကြတော့ပထမဆုံးကပရိသတ်နဲ့ကြက်ပါလာတာကမနုဒေယအကြောင်းတည်းလို့တိုင်းလို့ပေါ်လာတဲ့ဒေါသကဒိဋ္ဌာနာအဲဒေါသလေးကကာယကောင်စီကမြောက်ကျွလွန်လိုက်တာကဝိနေသမာကိရိတာဘယ်ပါကိရိတာဘယ်ပြောလဲတော်တော်ပါလေလို့ဓနုတရားကိရိတာပရိယောဌာနာကိရိတာဝိနေသမာကိရိတာကိရိတာဘယ်ပြောတော်ပါဗျာအဲ့တော့ဓနုတရားကိရိတာဆိုတာကယောဂီတို့ရေခေါင်းမှာခါမှာချိန်မှာလက်မှာကိန်းတာမဟုတ်ဘူးအနုတယကိလေသာတွေကဗမာကိလေသာတွေမနှောမှာကိဗမာကိမနှောမှာကိပါလေအဲ့ဒါသဗ္ဗေဒုတဉာဏ်တော်နဲ့ပဲမြင်နိုင်တာတယ်လီစကုပ်နဲ့ကြည့်လို့မရဘူးဟုတ်ပါလားဘယ်လိုသိပ္ပံပရိုဖက်ဆာတွေကမှလည်းစမ်းသပ်လို့မရဘူးဘလောက်သိပ္ပံပညာထုံးကားပါလဲဆိုတော့ပုဂ္ဂိုလ်ကြီးပဲဖြစ်လင့်ကစားမှန်တာရဲ့လို့ဘယ်တော့မှလူတစ်ယောက်ရဲ့နှလုံးသားလည်းကကိလေသာအတိတ်နဲ့ကိုဘယ်လိုမှဘာတရိယမှစံတတ်လို့မရဘူးရှင်းလားရှင်းပါဘူးအဲဒါပုဒုစေကြီးရမှာမဟုတ်ဘူးနဲ့တဏ္ဍာကံဘောတာဖျားရှင်မျိုးရဲ့အရာပြအာလောဘောရလားဒါတလောက်သိခွင့်ရတယ်ဆိုတာကလည်းဖျားရှင်ကိုလည်းလောကနဲ့ပွင့်တော်မူတယ်လို့ဒီရုပ်တဘုလို့သိခွင့်ရလို့ပါပါရှင်းမလားရှင်းပါအဲ့တော့ဘုရားကအချိန်ကလည်းနိုင်ကလည်းသိနေပြီယောဂီတို့ရှုမှတ်တဲ့ဝိပဿနာသည်ဒီကိလေသာ၃မျိုးမှာဘယ်ဟာကိုသူကထိမ့်နေတယ်ဝိပဿနာကဘယ်ကိလေသာကိုထိမ့်တာလဲဘယ်ဟာကိုဆောက်ရှောက်တာလဲဒါကိရပဋိနာပေါ့နော်ပြောချင်တာကတော့အခုဘုရားပြောလိုက်တဲ့ကိလေသာကလည်းမြဲလဲပြောပါတယ်ပြောပါလေတော့အနုတ္တိယကိလေသာဝိပဿနာကိလေသာဝိသမကိလေသာကိလေသာကလည်းမြဲလဲပြောပါဗျာမိနဲ့တော့မဲ့တွင်ယောဂီတောင်းမီစံမီပြောအောင်ယောဂီတောင်းရှင်းမလားအဲ့ဒီမြုပ်နေတဲ့မီးဆိုတော့ဒီကိလေသာမီးကပေါ်ရင်ပမာပေါ်နာဟုတ်ဒီသူကဒီလက်မှာမဟုတ်ဘူးလို့ပြောခေါင်းမှာလည်းမဟုတ်ဘူးအောင်နောက်မှာလည်းမဟုတ်ခါမှာလည်းမဟုတ်ဘူးဟုတ်ပါလားယခန္ဓာကိုယ်အင်္ဂါချင်းတော့ဒီမနှောမှာဟာရယဝုဒ္ဓမှာပြီးပြီးပေါ်နေတဲ့မနှောမှာပေါ်တာဟုတ်ပါလားယအဲဒါဖြင့်ဟာရယဝုဒ္ဓကနှလုံးသွေးကုန်လို့ရှိတဲ့ရေချက်ကိုဒါလည်းနှလုံးသားကိုလှုပ်လိုက်ရင်ဒါကိလေသာတွေပါသွားပြီလားဆိုတဲ့အသေးပဲဖြစ်နေအောင်ပဲဟုတ်ပါလားယအတ္တဉ္စရံကုဟာပယံကိလေသာဤခေါအောင်ရသည်အတ္တဉ္စံပုံတရားရှိသည်ဘောပါလေလားဟာရိလက်တိသပမာနာရှိတဲ့နှလုံးသားမှာသွားလို့ကိလေသာပေါ်တယ်လို့သွားမှုကိလေသာအဲ့မှာမိမိဖြစ်တာပဲရှိတယ်ဒီထဲမှာကိန်းတွေသွားမှုပြောလိုက်တယ်ရှင်းမလားဒါကဘာကိန်းတွေသွားပြောလိုက်လို့ရှိရင်ဒါကအာဒီအဲ့ဒါအာနှလုံးပြောကျင်းတာလို့နှလုံးဘာဖြစ်တယ်လို့လဲလိုက်ရတာလို့စတဲ့ရံနှလုံးစာလုံးကုတာလို့မရှိလားရှိသားလေဒါကြောင့်မလို့ကိလေသာကြီးခဏခဏကိုအစိတ်ပိုင်းရုပ်ကိုမိမိဖြစ်တယ်ဆိုတာမိတဲ့အနေသားလည်းရှိတယ်တည်တဲ့အနေသားပေါ့ဒါဘောပေါ့ပါဘောမပါလားရှိဒါဖြစ်ရင်မနှောဆိုတဲ့ဟာရယဝတ္ထုမနှောဒီကိလေသာစိတ်ကဘမပေါ်မနှောမှာအဲ့ဒီမနှောဆိုတဲ့သဘောတရားကြီးလုံးရတန်တန်ပုံဟာနဲ့ကင်းနေတယ်။ဒါတော့ပြောတာ
နည်းနည်းဆင်းမဆင်းလာရေးငါတရားမလို့မနှောဆိုတဲ့ဟာတဲ့မနှောဆိုတဲ့အနေနဲ့သဘောတရားလို့ဒီအတ္တရိနာအတ္တရိနာဆိုတာဟုတ်စိတ်စက်တဲ့လို့ဒီအတ္တရိနာအတ္တရိနာပုံတရားဆိုလို့ပြောတာဘာရှိလဲပုံတရားရှိဘူးလေဟုတ်အလိုဟောရတယ်ဒါကြောင့်ပဋိသန္ဓေကိင္ကရကနေမှာယောဂတုကိုဝင်နေမှာခန္ဓာနိယမဓမ္မနိယမဗီဇနိယမစိတ်တနိယမဥဒုနိယမနိယမအနေကိင္ကရမှာပါလာတဲ့ကိလေသာကိုဘာကိလေသာလဲအလိုပြရားအဲ့ဒီကိလေသာကြောင့်မလို့ယောဂတွေရင်ဒိုင်းရဲဆိုပြီးတော့မှဒါအကြောင်းလောကဓာတ်နဲ့တိုက်ရတဲ့အခါမှာဒေါသစိတ်လေးပါကနေထကြွလာတယ်လောဘစိတ်လေးပါကနေထကြွလာတယ်အဲ့ဒီထကြွလာတာကိုဘာခေါ်လဲပရိယုဒနာထကြွလာတာဘာခေါ်လဲအပြင်ကနေတော့မှလောဘစိတ်ဒိုင်းကိုဝင်လာတာလားအနုတ္တယကနေထကြွလာတာလားဒါကအပြင်ကနေမှဝုံနဲ့ကိုဝင်ရလာတာလားမြုပ်မိကလေတောင်းပြီးဖြစ်တာလားမြုပ်မိကလေတောင်းပြီးဖြစ်တာအားရှိရလားမြုပ်မိတဲ့မိကလေဖြစ်တာလေတောင်းတာရှင်းတယ်နော်တောက်ရကနေတော့ဘာဖြစ်လဲ90တောက်ရကနေတော့90ဒါဖြင့်ဝိပဿနာဉာဏ်ဒီရုပ်လို့ရှုနေတဲ့ဝိပဿနာဉာဏ်ဒီခါဒီအနုတ္တယကိလေသာပရိယုခဏကိလေသာဝိသေကမကိလေသာဒီကိလေသာ၃မျိုးမှာဘယ်ဟာကိုထိ ंछ ုပ်နေကြလားမင်းပရိယုတ်ကလားကိလေသာကနေပြီးတော့မှာဟောဒီဘက်ကဝိတေကမကိလေသာကိုကူးဆက်မလားဟောသူကထိ ंछ ုပ်တယ်ရှင်းလားဒီဝိပဿနာကထိ ंछ ုပ်တာကိုထိ ंछ ုပ်တယ်ဆိုတော့ဝိနေမှာဖျားလို့ဒေါသလေးထကြွလာထကြွလာတယ်ဟောဒေါသစိတ်လေးပါလားတဒေါသစိတ်တံဟောတဒေါသစိတ်တံဒီပစာကတိသူကထကြွတဲ့အခြေအနေမှာသိလားအနုတေယချက်ရှင်းမလားဘုရားရှင်ကမသိဘူးဘယ်ချိန်သိတော့ထားကြတာရှင်းမရှင်းလားဟဲ့ဒါကြမလို့ဒီထားကြလာတဲ့ကိလေသာကိုလူကျူးတဲ့အစင်မရအောင်ဘယ်သူကဖန်ထိန်တာဘုရားရှင်ဒါကြမလို့ဒေါသလေးထားကြလာတဲ့ချက်ချင်းသိလောဘလေးထားကြလာတဲ့ချက်ချင်းသိမသိသိအောင်လို့ကတရာတာစိတ်တံပါတရာတာစိတ်တံဘုရားနာတိတဒေါသစိတ်တံပါသာတော့သာစိတ်တံဝါပဇာနာတိလို့ပြောတာလေရှင်းလားရှင်းလားလေအဲဒေါသစိတ်တံကနေပေါ်လာအော်ဒေါသစိတ်လေးပါလို့တိပိလိုက်အဲ့တော့တိလိုက်တဲ့အတွက်ကြောင့်ဘာဖြစ်လာလဲဥပါဒံကံဥပါဒံဆိုတာကလုံကျူးတာပေါ့လားမတတ်ရမနေနိုင်မဆဲရမနေနိုင်မရရမနေနိုင်နဲ့ဥပါဒံရိုက်မယ်တတ်မယ်နဲ့မယ်လို့ရိုက်လိုက်နဲ့လိုက်တတ်လိုက်တာကကံဆဲလိုက်ဆဲလိုက်တာကလည်းကံဒါကဥပါဒံကံတော့ပါလေလုံကျူပါလေဒါကအနုတယကိလေသာပရိယုဒနာကိလေသာဝိသေကမကိလေသာမြုံမီတောင်းမီဆက်ရည်ရှင်းလားရေဒါကလို့ပိတ်ပွတ်သောကိလေသာထကြွသောကိလေသာလုံကျူသောကိလေသာအဲဒီဝိပဿနာကိလေသာဒီအဝိပဿနာဉာဏ်ဒီလုံကျူးတဲ့ထားကြွတဲ့ကိလေသာကနေတော့လုံကျူးတဲ့ကိလေသာအစ်ကိုမရအောင်လို့ဘာနဲ့ထိန်းရလဲ။ဉာဏ်နဲ့အဲ့ဒီဉာဏ်ကိုဘာဉာဏ်လို့ခေါ်လဲ။ဘုရားနာဉာဏ်။ကိုယ့်ကိုထိန်းနိုင်လားမထိန်းနိုင်လားဒါသာအဲ့ကံ။ရှင်းလား။မထိန်းနိုင်သေးရင်တော့ငါလုံနေတယ်။ရှင်းရှင်းလေး။အားလုံးဘောပေါ့လား။တကယ်ရှင်းလားရှင်းလားကဲရှင်းမင်းမှန်ဒီအသေးစိတ်ကိုတော့ထိနေအောင်ဘယ်လိုရှုရမလဲဘယ်လိုမှတ်မလဲဆိုတာကိုမနဲ့ပြန်ဆက်ပြီးတော့မှကျေးဇူးဆက်မှာကဲဒါတွေတော့ငါကြီးစိတ်သွားလို့တော့ကြအောင်ဆိုဗျာတာတာဒါနေမျိုးကောင်းများအထုတာလေတရားဓမ္မများနဲ့တရားတရားသံဃာယရဏများသုံးပါးကိုပူဇော်လိုက်ကြရအောင်ဒီမှာမာယာ
ဆိုရင်တတန်တန်မြေနာစု59ဌာနလမ်းချင်းနေတဲ့ရေကိုဒီမှာဘုရားတံခွေချက်တဲ့ဥဒံကမရှိနိုင်